YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိ့ဒရိသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကလေးစိတ်ထက်တန်နေတာကိုခွင့်ပေးလိုက်စမ်းပါဗျာ။သူဝါသနာပါလုံးလို့လှုပ်ချင်လွန်းတဲ့ဒီအလုပ်ကိုဘင်းကတန်ရောစဉ်ကျူးနဲ့ချီနှောင်ပြီးမတားပါနဲ့။ဟိုကကလေးမှာပုံ။အဲ့ဒါကကျုံလည်းအတေသားပေါ့ဗျာ။မမစိတ်ထဲမှာဟော။တောင်းနဲ့ခွဲရမှာမခွဲနိုင်အောင်ဖြစ်နေ။တခါလေအပြီးတော့မခွဲမှုလေ။ကြောက်ပြန်တဲ့ဒီလိုပြန်လာမယ့်ဟာကိုလူခဏခဏပြန်လာပြန်တော့လေခီးစိတ်ထောင်းပြီးငါသာတုံးဆွဲဖို့ဘယ်ကြံတော့မှာလဲမင်းမလဲကွာမဖြစ်သေးတော့တွေးပြီးတော့ပူပင်သောကကြီးလိုက်တာဒီမှာကြောင်းစရာအလုပ်ဆိုတာဝါသနာစေတနာအနစ်နာဆိုတဲ့နာသုံးနာနဲ့အများကောင်းကျိုးလုပ်တဲ့အလုပ်ငွေမကြံလဲဂုံသိက်ခါတော့ကြံတဲ့ဟိဟုတ်တယ်အမိုးအပါလဲကြောင်းစရာလုပ်ခဲ့တယ်အပါအငင်းစားယူသွားတော့တာကြောင်းစရာလုပ်တယ်အဖေအမွေကိုဆက်ခတ်နေတာတည်းအမိုးဘလောက်ကိုယူကောင်းလဲစင်နာထားပြီးများကျွတ်ကျွဲလုပ်တဲ့ဟာကိုမုခမြူပါမို့ရဲ့ကလေးစင်မစင်ရပါစင်နဲ့ပါမင်းရတယ်တလောက်စိတ်အားထက်တန်နေမတားတော့ပါဘူးမို့တကယ်ပြောရတော့တကယ်ပြောရတော့မို့ဟိုကမင်းစိတ်ချမ်းသာသွားပြီမလားဟေးခရီးသွားဖို့အတွက်ပြေးစေပြီတော့ကွာ။ရောက်ဟိုမှာနေလောက်ခန့်သာ။ဟုတ်ကဲ့ပါမင်းရင်ထဲမှာစံစားနေရတာတွေမျိုးသိပြီ။ဖိုခွားလေးစံနာကိုလက်ရောပေးတာ။မာတာရုခေါ်ရတယ်ကွာ။လူတယောက်ဟာပါဝင်ချင်အခြေအနေကြောင့်ဘဝမှာအယောင်ပြောင်းလဲမှုရှိရဲဆိုတာငါတို့ကတကယ်မြင်တွေ့နေရပြီလေ။
ตารู้ว่าบ่ตารู้ตารู้พวกควายลูเอ็นสันน่ะอีอาพี่สมมาเจียสีเดียอลุดิอาลุออมเย็นมาซิใส่ชั้นน่ะกูจำมาเลยพี่สมมาแม่อะไรกว่าคลีตัวกันใส่มะกองผิดมึงโหบาเลยคือกูไม่ทําเหมือนซะแล้วจบเย็นมาสู้ละหมดดอกพอควายเลี้ยงคลีเดียวดูเปลี่ยนไปงารู้ยิงวนแน่มาซ้นเนี่ยท้ายลาวยิ่งมีตุ๊อัญญ์ตัดละเป้ชื่อหรอเนี่ยมามีเสียกองเตี่ยวชื่อตะเป้กองนี่อายายปอละมั้ยผู้ควายเนี่ยแหละหลุโลกคลีชื่ออยู่ผัดตั้นยามคลีฤาอติปัญญาอัตตปัญญากูสิยากูจูซาบีตื่นไปบ่าล่ะตรุลีบดูมาโคโลไม่ได้ปัญญาชุยโอไปบ่าသူတို့လေးတွေရဲ့ဘဝအမြင့်ကိုရောက်ဖို့အသိဉာဏ်ကျွယ်ဝဖို့ဖိုးခွားလေးကြောပခုံးနဲ့အုံနောက်တည်းနင်းစရာလှေကားဖြင့်ပေးလိုက်ပါဖိုးခွားလေးအဘပြောတဲ့စကားတွေကိုအသားတစ်သလုံးအတွက်မှတ်ထားပါဦးဒီနာကြီးလေးဟာအပားနှစ်ပေါင်းတော်တော်ကြာအောင်အမတ်တရားသိမ်းထားတာအခုဖိုးခွားလုပ်ငန်းခွင်ဝင်တော့မှာဆိုတော့ဒီလက်ပတ်နာကြီးလေးကိုပတ်တော်ဒီနာကြီးလေးမရက်အောင်အချိန်မှလေပတ်ဖို့တံပတ်ကိုအမြင့်မှန်မှန်ပေးရတယ်အဲ့လိုပဲဖိုးခွားလည်းကိုဝါသနာပါလို့လှုပ်တဲ့အလုပ်ပေါ်မှာရင်ရည်ချင်းနောက်ဆုတ်ချင်းအားငယ်ချင်းဆိုတဲ့စိတ်တွေမဝင်အောင်ကိုကိုကိုတတိဆိုတဲ့တံပတ်အမြဲပေးဖို့စိတ်ထဲမှာဆွဲဆွဲမြဲမြဲကိုမှတ်ထားပြီ။နော်ဘုကွာဆက်ချက်ပါပါမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကလေးကလေးဘယ်နာလောက်ပါဘာလို့များဟိုဒီရွာရဲ့မူလနဲ့ကြောင်းကဘယ်နာမှာလဲကွာကြောင်းကဒီကနေနောက်ဘက်ကိုတက်တက်ဆင်းသွားပြီလောင်းဝဆုံးကြောင်းရဲ့မြောက်ဘက်ကိုချိုးလိုက်အဲ့ဒါဆိုကြောင်းရောက်ပြီဟိုဟိုမင်းပြောတယ်အနောက်တို့မြောက်လို့ဆိုတာဟာဥလေးကလည်းဒါအရှိဒါအနောက်ဒီဘက်ကတောင်ဒီဘက်ကမြောက်ပေါ်ဗျအော်တီဗီတီဗီတော့ပေါ်ပါပြီကွာတော့ပေါ်ပါပြီဥလေးကကြောင်းကဘယ်သူစီသွားမလို့เจ้าเสียไอ้อุเซ่นี่ตั้วมะลูกว่ะกูเลยอ่ะเสียจี้สีลาเนี่ยแอ่เลยล่ะสุบ้าเหรอกว่ะเมียดีอยู่อ่ะเว้ยล่ะဟုတ်တယ်
จ้าไม่หนีอูล่ะนี่ล่ะบ่สะดุดาแดงยาวนี่พี่ถ้าพี่ดีๆจ้าไม่ตับอูล่ะตับผิดบ่อูเลยไอ้มันทิ้งกองนี่โหลทิ้งทอดกองเนี่ยนะทีนี้ก็ไม่ตับผิดหรอกอูเจ้าไล่ไปล่ะกว่าเจ้าอ่ะซอยยันตดตาละยาล่ะพี่เปียบาผิดโหลซอยตดตาเลยเสียอีอุไซเนี่ยเอาไปทํามาเลยโหโหเองเจ้าเนี่ยอนิจาเนี่ยเจ้าเนี่ยเฉินเนี่ยก็เสียเลซ้อจ่อเอเมียนในใต้มาเว้ยเจ้าก็อบิโยเสียก็โอโอผิดนี่พี่เปียကျွန်တော်တို့ရဲ့အားနည်းချက်တွေချွေးဝင်းချက်တွေအဲ့ဒါနေ့လယ်တုန်းကကျွန်တော်ပြောပြထားပြီဒါပေမဲ့ဗျာအဲ့ဒါတွေကြည်ပြီးတော့စိတ်တက်တော့ကြာမသွားတော့ပါနဲ့เนาะအတက်နိုင်ဆုံးကောင်းအောင်ကြိုးစားပေးပါလို့မေတ္တာရခံရစေဆရာလေးရေเนาะဟောဆရာကြီးရေကျွန်တော်ဒီကြောင်းလာခဲ့တဲ့ရွေးချက်ကကလေးတွေကိုစားတဲ့အောင်သင်ပေးမယ်ဆိုရွေးချက်တစ်ခုနဲ့လာခဲ့တာပါဆရာကြီးရေဟာကောင်းလိုက်တာဗျာကောင်းလိုက်တာကောင်းလိုက်တာဆရာလေးရေစေနာပါလာတာရေရောရွေးချက်ကိုကျွန်တော်လေးစားပါတယ်ตารุขอบาเลยเปียตารุตารุอืมเดี๋ยวตอบเลยอืมเสียยันดูไปมั้ยยีเวเยเช่ไม่ดูได้หลูนี่จ้ะรอตะเมียวเว้ยเปียบลาวเว้ยเมตตายักขายักขาตรุอาจารย์อ่ะไม่เปียงมูเปียไม่เปลี่ยนมูเปียโหชายบ่าวบ่าวสุลุราบาเลยครับเนี่ยสุลุราก็รอကျွန်တော်တို့เจ้ามาตาวันทั้นส่องနေတဲ့ဆရာကြီးဆရာမကြီးအเจ้าဘောဆရာလေးอ่ะဒီကနေ့ဆရာလေးတွေ့ရတဲ့ဒေါ်လာတန်းဆိုရင်သူ့ယောက်ျားမကြသေးခင်ကဦးအတက်ပေါက်တဲ့ယောဂန်နဲ့သုံးတော်ရှာအဲ့ဒါဦးအတက်ပေါက်မှလည်းမသိဘူးเนาะအောင်းနေအောင်းနေနားတယ်နားတယ်ပေါ့ဗျာအဲ့လိုអော်နေတော့ဈေးမီးလိုနဲ့គੂတာပဲဒါပေမဲ့ဘယ်ရမလဲဆေးရုံအတင်းနောက်ကြပြီးတော့သုံးတော်ရှာไอ้สยามมาละโกเล่เลวนี้เนี่ยพี่รอเลรันจองลาเล่เดียวก็แล้วตู่มาฉิเตยเอ๊ะถ้าใบแม้ตาวงจีเสียละเปียเนาะตาวงโหเตียเนี่ยโกอีโกไรเนี่ยตะช้าสีตัวหลุดท่าเลยอัตแหน่สงตาวงจีอย่างทั้นส่องเนถ้าใบแม้จานเนี่ยเสียเนี่ยออกผิดเดอู้วินจ่ายเนี่ยดอเชียรู้จ้ะรอเสียอีเนี่ยดีลั้นขี้โตปูน่ะเว้ยมะน่ะจ้องอูมีอย่างยอกพุ่นน่ะညနေเจ้าမြလိုင်းကစောင့်စီရတဲ့ခက်ခဲတွေဆရာကြီးသိမှာအဲ့ဒါအောင်မှာပြည့်တခုနဲ့ရေးယူမှာဆိုရင်ကျွန်တော်ဘာမှဖြည့်ရှင်းကြမဖြစ်ဘူးဟာရေးယူမှာမဟုတ်ပါဘူးကျွန်တော်ဆွေးနွေးတာပါဘယ်လိုနည်းနဲ့ဖြည့်ရှင်းကြမလဲကျွန်တော်ဆွေးနွေးတိုင်မနာပါမနေ့ဆရာကြောင်းလာတဲ့အချိန်နဲ့ညနေဆရာကြောင်းပြန်သွားတဲ့အချိန်ကြားမှာကလေးတွေစာသင်ရတဲ့အချိန်ကနည်းနည်းနည်းနေတယ်အဲ့တော့ဘယ်နည်းလမ်းအကောင်းဆုံးလဲကျွန်တော်အပြုသဘောမျိုးနဲ့ဆွေးနွေးတိုင်မနာပါကျွန်တော်လည်းကျွန်တော်ခက်ခဲကိုတင်ပြပြီးတယ်ဟာဟုတ်ပြီဒီလိုလို့အဲ့ဒီအခက်အခဲတွေအားလုံးပြေလည်သွားအောင်ဆရာလည်းကျွန်တော်လိုပဲရေရွာပြောင်းနေလိုက်အိမ်ကိုတပတ်တစ်ခါပြန်အဲ့လိုနေမယ်ဆိုရင်ရရွာလူကြီးတွေနဲ့တိုင်မင်းပြီးတော့ဆရာနေရေးထိုင်ရေးအတွက်အားလုံးစီစဉ်ပေးမယ်ဆင်မပြေဘူးကျွန်တော်ဒီအောင်မှနေဖို့ဆိုတာဘလို့မှဆင်မပြေဘူးကျွန်တော်ရဲ့ဒီကျောင်းဆရာဝန်ငွေလေးတစ်ခုတည်းနဲ့ကျွန်တော်မိသားစုကရက်ဒီလို့မရနိုင်အောင်ဆရာဘက်ကကျွန်တော်ရဲ့ရောက်ခမရဲ့စီဝိုင်းလေဝန်ကိုဝင်ပြီးဥဆောင်ပေးမှာကိုကြီးလောက်ကင်ပြီးကျွန်တော်မိသားစုဆင်ပြေတော့အကြောင်းကိုဆရာကြီးပြောသလိုကျွန်တော်ဒီအောင်မှနေဖို့ဆိုတာကျွန်တော်ဘက်ကဘလို့မှမဖြစ်နိုင်ဘူး။ဒါအောင်မှဆရာကြီးဘက်ကလက်မခံနိုင်ဘူးဆိုရင်ကျွန်တော်ထိုက်တဲ့လူရေးယူပါ။လက်ခံနိုင်တယ်ဆိုရင်လည်း
ခုလိုဆက်ပြီးတာဝန်ထမ်းဆောင်ဖို့ပြောပါတယ်ကျွန်တော်ပြောပြရစီခလေးတွေအတွက်ထက်ဆရာကိုရေးကိုတာကိုပြီးအရေးကြီးနေတာကျွန်တော်လည်းဘာမှမပြောနိုင်တော့ဘူးကျမအနေနဲ့ကလေးတွေစေတနာမပါလို့မဟုတ်ပါဘူးစေတနာပါလို့ခုလိုစီစဉ်ရတာပါမူလတန်းကိုပဲတင်နိုင်တဲ့ရေးချင်းရှိနေမူလတန်းကိုပဲတင်နိုင်ပါလေကျမအနေနဲ့ထက်တန်းကိုတင်နိုင်ဖို့အတွက်ရည်ရွယ်ချက်ရှိနေတော့နောက်ထပ်ဘွဲတစ်ခုထည့်ယူခြင်းလို့စောင့်ဆက်တက်ဖို့အတွက်ခုလိုနှုတ်ထွက်ခွင့်တောင်းရတာပါဒီဝဲချက်ဒီဝဲချက်ရေချက်ချက်ဟုတ်ပြီဒီဝဲချက်နဲ့စိတ်ကူးဆိုတော့မတူဘူးဆိုတော့ဆရာမလည်းသိပြီးသားပါဘလောက်မြင်မာတဲ့တိုက်ကြီးပဲဆောက်ဆောက်အုတ်တချတဲတပွင့်ရစရရဲဆိုတော့ဆရာမသိတယ်ကျွန်တော်တို့ခုပညာသင်ပေးနေတဲ့ကလေးတွေဟာသူတို့ရဲ့အဖေအမေအဖိုးအဖွားရင်ငွေနဲ့ကနေပြီးတော့ကျွန်တော်တို့ရဲ့ရင်ငွေနဲ့ကိုပြုံးဆိုပြီးတော့ဝင်တိုးလာကြတဲ့ကလေးတွေသူတို့ကအသိဉာဏ်နှူသေးတယ်ကျွန်တော်တို့ကသူတို့ရဲ့ပရမအူဆုံးပဲ့ကန်ရှင်နေလို့လည်းပြောလို့ရတယ်။နော်။အဲ့ဒီတော့ဆရာမရဲ့အဲ့လိုအရေးကြီးတဲ့နေရာမှာရောက်နေတဲ့ဆရာမကဆုံးဖြတ်ချက်မှားတော့မှဆိုလို့ကျွန်တော်ဝင်ပြီးတော့တားရတာပါဆရာမရဲ့စဉ်းစားပါဦး။ကျွန်မအားလုံးစဉ်းစားပြီးမှဆုံးဖြတ်တာပါဆရာကြီး။ကျွန်မမိဘတွေကလည်းငကိုကလေးကဒီလိုဝေးလံတဲ့နေရာကြီးမှာဆလာတင်မှုအတွက်စိတ်မချခဲ့ပါဘူး။ကျွန်မနဲ့လက်ထက်မဲ့မြို့သားအနေနဲ့ကလည်းဘောမတူဘူးဆိုတော့ခုလိုနှုတ်ထွက်ဖို့စီစဉ်ရတာပါ။ဘာဖြစ်ဖြစ်ဆရာမရေဆရာမအင်အောင်ပြုတ်ပြီးသားသမီးတွေရပြီးတော့ပညာရေးတင်မှုမူလရန်ကြောင့်ကိုလိုက်ပို့တဲ့အခါမှာကျွန်တော်အခုပြောတဲ့စကားတွေဟာဆရာမပို့ပြီးတော့အရင်ပေါက်လာဆရာမရေစိတ်သွားတိုင်းကိုပါနိုင်ပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်သူတို့ရဲ့စေနာတွေဟာတပည့်တွေအတွက်တယ်သူတို့ကိုသူတို့ဖို့ဖြစ်နေတော့ကျွန်တော်နေနဲ့ပြောရတာတော်တော်ကြက်တယ်ဗျာပြောလဲကျွန်တော်နေနဲ့ဟိုဒုက္ခရောက်အောင်ဟိုတိုင်ဒီတိုင်လဲကျွန်တော်မလုပ်ချင်ဘူးခက်တာကကျွန်တော်ဟိုရင်ကျက်ပန်းနာထလာတဲ့အခါမှာအဲတင်ပြရေးနဲ့အုပ်ချုပ်ရေးမှာပြက်ကွက်သွားရင်အဲ့ဒါကိုသူတို့ကလက်ညှိုးထိုးတာအဲ့ဒါလေလူသားချင်းစာနာထောက်ထားမယ်ဆိုတဲ့စိတ်ထားတွေကိန်းကုန်ကြလို့ပါဆရာကြီးရေဟိုကျွန်တော်ဒီကိုရောက်လာတဲ့အချိန်မှာကျွန်တော်ရဲ့ကိုယ်ကိုယ်တိုင်ပေါပါဘူးပြီးတော့အခက်ခဲတွေ့ရင်ကျွန်တော်လွယ်တဲ့နောက်ဆုံးတော့ပေါ့ဆရာကြီးဆရာလေးရှိရဒီစကားမျိုးကြားရတာဒီလိုစိတ်ဓာတ်မျိုးရှိတာကျွန်တော်ဝမ်းသာတယ်ဗျာဟုတ်ဆရာကြီးကိုကျွန်တော်တစ်ခုတော့မြစ်တက်ရခံပြရစီဘာများလဲဆရာလေးဆရာကြီးအနေနဲ့ကျွန်တော်ခင်ဗျားရင်းနဲ့တုံးနေမယ်ဆိုကုတူကုတာတရားလို့ပဲပြောစုဆက်ဆက်စီချင်ပါလေဆရာကြီးရေဟုတ်ဆုံးမဆရာရှင်လည်းဆုံးမနိုင်ပါနဲ့ဒီလိုလားကျွန်တော်ဆရာတယောက်ရဲ့အကုန်သိခပုံမှာမူတည်ပြီးတော့ကျွန်တော်လေးလေးဆက်ဆက်နဲ့ဆက်ဆက်တာပါ။နော်ဆရာစောကျအိတ်ကြီးရောက်လာတာကမူလာရန်ရယာဒူးနဲ့လေ။ကျွန်တော်ယာဒူးနဲ့လာတာထက်တာဝန်ရလာခဲ့တာပါ။ကျွန်တော်တာဝန်ချေပြေချေပါလေဆရာကြီးရေ။ဒီနေ့ကစပြီးတော့တာဝန်ချေမဲ့အားကိုးရမယ်ဆရာတယောက်ရလာပြီလို့ကျွန်တော်မှတ်ယူလိုက်တော့မယ်။ရောက်တဲ့ကျောင်းဆရာကကိုဒီကျောင်းမှာဘလောက်ကြာပြီဘလောက်ငဲမှာလဲကျုပ်တို့ကအာကိုပါပြီဆိုတာနဲ့ကျောင်းဆရာတွေကဒီဝါကခွာဘူးပြင်းပြီလေခွာတာမခွာတာသူတို့စိတ်နဲ့သူတို့သဘောနေရထိုင်ရစားတော့ပြီကိုကြီးဖေးရမှာကျုပ်တို့တာဝန်လေဗျာဆရာကြီးဦးဆန်အင်းနဲ့ပဲနေခိုင်းပြီးစားတော့ဖို့ကိစ္စကတော့ခါတိုင်းလူပဲတတ်နိုင်တဲ့လူတွေကအလှဲ့ကြနဲ့ခမင်းတို့ပို့ကြပေါ့ဗျာဆရာကြီးဦးဆန်အေးခုနေတဲ့အိမ်လေးကိုကျွန်တော်နည်းနည်းလေးချဲ့ပြီးတော့ပြုတ်ပြင်ပေးလိုက်ရင်အခုရောက်လာတဲ့ဆရာလေးပါကြဲကြဲဝန်းနဲ့နေရထိုင်ရတာပေါ့ဆရာကြီးအခုနေတဲ့အိမ်ကလည်းတိတ်ကောင်းလာတာမဟုတ်တော့ဘူးဗျာအဲ့တော့ကျောင်းလည်းနီနီနာနာဗျာကျောင်းဝင်းထဲမှာပဲအိမ်အတက်တလုံးဆောက်ပေးလိုက်ရင်မကောင်းဘူးလားကောင်းပါတယ်အဲ့ဒါလေဒါဆိုလေချက်ကြီးကိုပြောဆိုအခုညီတော့သူ့ကိုပဲဦးစီးဦးကန်ခိုင်းလိုက်တာပေါ့ဗျာချက်ကြီးอ่ะတ мян မနေ့ကပဲလူရိုက်မှုနဲ့ရဲပန်းတော့လေဟာကိုသိမ့်မောင်ခမရနော်ယွာမခမရလူကြီးလုံနေပြီးတော့ကို့ယွာရဲ့အကြောင်းလေဘာမှမသိဘူးဘာမှလည်းခမရမလေ့လာဘူးအဲ့ဒီနေ့ကပဲကျုပ်တို့ဘာရဲစခန်းကိုလိုက်သွားပြီးတော့အရိုက်ခံရတဲ့ဒီကုံတွေကိုလေဝိုင်းဝင်းပြီးတော့လေကြေးဖို့ပြောကြဆိုကြလို့အကုန်ခမရအစီပြေသွားကြပြီလေဗျာခမရကလည်းဒီလိုကိုဟဲ့ခမရကူးမှဒီလိုကိုလုံနေခမရကလည်းအဲ့ဒီကုံတရားကမစကားပြောတာခတ်မှမှခတ်ထန်တယ်ချက်ကြီးမပြောနဲ့ကြောက်တော့ကြားရတယ်ပါးကိုရိုက်ချင်တယ်
ဝင်များတရားနိုင်မထင်ပြီးသူကပုံကြီးချက်ရဲအရာရှိကလေဒီမှာကြီးတယ်မှုငယ်စေငယ်တဲ့မှုပပျောက်စေဆိုတယ်လို့ခမားတို့အချင်းချင်းညှိကြပါဗျာအချင်းချင်းတယောက်နဲ့တယောက်နော်မုန်းစာကိုမရှိတာအကောင်းဆုံးမှာပဲဗျာဆိုတော့မှမလေးဒင်းငိန်သွားတာဗျာခမားချက်တိကစိတ်ရင်တော့ကောင်းပါလေဒါပေမဲ့ထက်ကတဲ့ဆိုလက်မြန်ချီမြန်လုပ်တာခက်တယ်ခုလိုအရေးအကြောင်းဖြစ်လာပြီရှိလာပြီဆိုရင်သူ့ကိုပဲအားကိုးရတာလေဗျာဟုတ်ပါဗျာဟုတ်ပါဟုတ်ပါဘာလို့ရှင်ခင်ဗျားတို့ခါရေးသွားမှာလဲ။ဦးလေးချစ်တို့ဦးလေးသိန်းမောင်တို့ကတော့ကုရဲလူတွေအတွက်စားစရာတောက်စရာစီစဉ်ထားမယ်ပြောတာပဲဟာ။ဒါပေမဲ့ပိုးတယ်မရှိပါဘူး။ကိုထမင်းတို့ကိုပါတော့ကုရဲလူတွေစွတ်စွတ်ဖို့လေစားတာပေါ့။ဒီချက်ပြီးတော့ချက်နေပြီလာဖို့လေ။အိုးဦးစစ်တို့ပြည်ပြည်လာ။ဟာတော့။ကိုဘူးရောင်းလို့မြင်တော့ရှိလို့ရှင်လေ။ဘယ်တော့ချက်မနေနဲ့ရောနော်။မင်းကလည်းငါ့အားရှိဒေါသထွက်နေတဲ့ဒေါသကုမာရာများမှတ်နေလားမသိဘူး။ဥမာအလုံးကိုရွာသားတွေကြီးပဲငါအကြောင်းသိတယ်ကြီးပဲဘာမှဖြစ်စရာအကြောင်းမရှိဘူး။ဟောကိုရွာသားတွေကြီးပဲဆိုအကြောင်းမဟုတ်ဘူးလေအကိုရဲ့။အကိုဟာရွာကိုရောက်လာတဲ့အကြောင်းစရာအတွက်အင်းသားဆောက်ပေးမှမှန်လား။တော်ကြနေသူကအကြောင်းစရာပြီးပြီးဟိုကဆရာဝန်လို့ဒီဟာဆရာဝန်လို့ဆိုအကိုစိတ်နဲ့မတွေ့ပါဆိုလို့ပြောနေတာ။အဲဒီတော့လေသူကကိုရွာကလေးတွေကိုစာလာတင်ပေးတဲ့အကြောင်းစရာပဲဟာ။ကိုကတီးခံမှာမင်းကြောင်းမတက်တာကြတော့အဲ့ဆရာကဘာမှလာမပြောပါနဲ့ဟာအမေကပဲပြောသွားတယ်အိမ်မမမရှိတာဆရာကတော့အမေအစ်မမလို့ဘာလဲတော့တော့မာမေဟုတ်မင်းရတာကြောင်းခေတွေ့နေတာမင်းကြောင်းမှာရှိတဲ့ဆရာတွေကရောဂါတွေနဲ့ပိုက်ကြည့်တယ်တဏ္ဏမမကြီးကြက်ပြန်လို့လေကြောင်းမမမတက်အဲ့ဒါမင်းကအဟုတ်ကြီးမှတ်နေကျွန်တော်တို့ရင်းမြတ်သူပြောတော့အခုလောင်မဆရာရောမနေပြီးစတဲ့မှာကျွန်တော်အကြောင်းတန်စရအများကြီးနောက်တော့ကုန်မှာပေါ့အမေကဟာတာအကြောင်းတက်ချင်လို့လား
ถ้าจ้องได้ฉินเลยสู้รู้สิเนี่ยตั้วได้จริงดิโหอเมยก็อเมยไปเยอะได้สิโหขอตั้วเลยเนาะตาโหเอ้ยจนเราจ้องได้ตีชาปุ้งนี่สาเลยไม่ใช่หรอฮะเมยก็จ้องเพ่งาซะแล้วก็ไว้ไปถ่าได้ปุ้งนี่สาก็ไปหยอกตั้วไปเลยอ๋ออเมยอ่ะแหละจนเราจ้องสาลงไปแล้วนี่เลยอ่ะน้าล่ะไปซ้อเปียไปล่ะไปเลยไอ้เหรออเมยด่ายเนาะนี่เลยงงลงเลยลูกอเมยไปเปียวไป ไม่ต้องเอาคงจะไม่ไหลดอกอเมียทําไมลงเนี่ยเปลี่ยนก็ป่าลูกเราอเมียหรอแกว่าตายเอ๊ะมันแน่เพียงอาจารย์รู้สิอเมไปยื้อยาดาดิเนี่ยอุ้งยอซิงโหงาตาโหซาวมาไปมั้ยหุบล่ะครับมั้ยงาตาจ้องแก่มั้ยสู้ยินแล้วตั้วเดบ่นี่พี่เจอแล้วดินี่พี่ยินน่ะหมอเรียเปลี่ยนล่ะลูกตะสั่นบาล่ะเลยสู้รู้สิโหงาตาโหจ้องไปสู้เลยไม่อยากไว้ไปอุ้มมาอเมจะแกเปล่านะ ลูกสาวเป็นยังไงพี่อาชีพของท่านจะอะไรลุงสิฉันตาเสียก้องเลยยาโอเคกูเชื่อเสียบาดายิ่งสวยยิ่งจีนมึงเหยียดเชี่ยกันเลยเนี่ยแล้วไปสายตาบาดีบาดายิ่งดีไม่ใช่แล้วก็เป็นเนี่ยมันน่าบ่เปล่าคุณลูกจ้องน่าอยู่ในเรื่องนู้นมา ก็เลยได้ติดเทมบาดาอีอติเทไปเลยดีเสียเลยกูทุกข์กว่าติดตัวจ้าเลยเปล่าอยู่ไงพี่แม่ติดตัวจีแม่เสียมิวเปล่าเปล่าพี่อาชีพของเราจ้าเลยไม่รู้เบี้ยบาดาวกูไม่รู้ชิบูระเลยบาดาวกูไม่รู้ชิบูระโอเคถ้าสวยโอ้ตาบาดาวสุดละพาเลย พระเจ้าพระกาสุราพระเชษฐ์สู้สมัยไล่นาจิตตุนเนาะพระเจ้าพระตาเอาดีละเกพระเจ้าพระสุราพาเลยลูกไม่รู้เพี้ยมเลยพระเชษฐ์สู้สมัยไล่นาจิตตุนเนาะพระเจ้าพระตาเอาดีละเกเอาบาบีกูดูอาวุธสุราวะจะเอาจ้าละจะเอาบาบีเกเอาบีกูดูสุราพาเลย โลภะโมหะโทสะปาเรลูกกูโดโลกูเกกูจะว่าอะไรโลภะโมหะโทสะปาเรลูกกูจะเอากูโดโลกูเนาะเกนี่ไล่สุเนาะ
လောဘမောဟဒေါသမပိုင်လို့အခုတို့တော်တာပါလေတော့အခုတို့တော်ပါတော်တာပါလေတော့အခုတို့တောင်းတာလေအခုတော့လေဆရာလေးကအင်ကြီးကိုလိုက်ခေါ်တယ်တဲ့ငါတို့လည်းကြောင်းမတက်တော့အင်ကြီးလိုက်ခေါ်နေလားမသိဘူးအင်လိုက်ခေါ်တော့ငါတို့ကြောင်းပြရမှာမဟုတ်ပဲမိဘကကူညီတာလို့အင်ကြီးကပြောလိုက်မှာပေါ့မင်းကလည်းပူစံမရှိလာကပူနေငါတော့လေဦးစီမလိုက်တော့ဘူးကွာဘာဖြစ်လို့လဲငါကြောင်းပြတော့ဦးမှာအင်မောကြောင်းမပြတတ်နေဘူးငါလည်းမင်းတို့ကြောင်းမြတ်တက်ချင်တာပေါ့ကွာအခုလို့အဖေနေမကောင်းတဲ့ချိန်ပိုက်ချဖို့ကြောင့်ငါတယောက်တည်းမဖြစ်ဘူးကွာငါလည်းအဖေကိုမြန်မြန်နေကောင်းစေချင်ပြီကွာအဲ့တော့သူရဲ့ကောင်းဆိုတာနှစ်တရားကြီးကဖန်လိုက်တာလည်းမဟုတ်ဘူးကြောင်းနဲ့ဆိုဘိုးကကြားလာလည်းမဟုတ်ဘူးမင်းတို့ဆရာတို့တာမလူတွေကဖြစ်လာတာအေးသူကြားတာသူတို့မှာတာမလူတွေတာလည်းစွန့်ရည်တွေရှိနေတာပဲအဲ့ဒီစွန့်ရည်တွေကတော့ကိုချုံဖက်ခဲတိုက်ပင်းတဲ့လူမျိုးတို့ကများအကျိုးတို့ကအသက်ကိုပြန်လာမထားတဲ့စိတ်နဲ့ဇွဲတက်တည်ပဲအဲဒီလိုတရားကောင်းတွေအားမကြောက်ဘူးလားအားကြောက်ပါစေရလေတရားကောင်းတွေစိတ်နဲ့မျိုးမရှိချင်ဘူးလားရှိချင်ပါတယ်စားလေအမလေးဟေးငါပေးကင်းနဲ့ထုံမုံးသွားဖို့အနေဒီနေ့ကြောင်းကိုထမင်းလို့သွားဖို့ရအောင်မယ်နော်မေ့နေဦးမယ်မမေ့ဘူးကိုေးချက်လို့ပြောလို့ပြီးပါပြီအော်ကိုသွားရင်တခါလေးပို့လိုက်ပါလားအော်မငါပေးကင်းသွားမှာတောင်းတမ်းမြောက်ဖြစ်နေမှာပေါ့နေ့ကငါသတိပြည့်အနေငါပြန်ခိုင်းနေပြန်ကိုောက်သွားဖို့ဟုတ်လားကြောက်လို့ရှိတဲ့ကွာမာညာကိုမီရေနေတဲ့ကွာညာတော်တော်ကြွယ်ဝညာမညာနေရိုးတဲ့ကွာကဲလို့ရရောပြကြရောကဲဆက်ဖြတ်ကြမယ်ပြီးရင်အလွတ်ဆိုအောင်ပဲဟုတ်ပြီလားไอ้เจ๊จนสาลุเปลี่ยนมาซ้อมกี่เว้าบ่ไผ่มาอูตั้วเสียชื่อเนาะไผ่ก็ตั้วเสียชื่ออ่ะตัวกะละทายมองทายนี่อยู่นี่จังตองนี่จ้องควินดีซาอยู่เสียลี้ชื่อมาลุเปลี่ยนมาหมดบ่ะเปียตาแลลีบาจี้โหลาชุบนี่เปลี่ยนมีกูบาตากูย่าอ่องเจ็บปีเสียลี้ชื่อจ้ะรออึลุเปลี่ยนปะไลบ่ตะละซาอยู่ตะเกยย่ําเนี่ยอะกูลุเปลี่ยนจี้จินโหลาအေးပါကွာ။နောက်မကြရင်ဘိုင်းချစ်လေငါတူစပြန်တော့ဘိုင်းချစ်ကြည့်ပြီ။လူအရှိဘိုင်းကိုသွားစရာရှိရသေးလား။ဘိုင်းချစ်ကပြောလိုက်စာကျူးစားစာကျူးစားနေ။စာလို့ဆိုမှစောက်ကြည့်ရဆိုမကြည့်ဘူး။ဟဲ့ဟဲ့ဟဲ့။ချစ်ရလို့ပါဟဲ့အမလေးပြာရာလေးကိုခန့်နေတာပဲ။ပြန်ဩနေเจ้าကဘယ်မှထွက်မပြေးပါဘူးဟဲ့တော်တော်မင်းပြင်မယ်ဟိုမှာဆရာလေးစောင့်နေရတာဆရာကိုအားမနာပါနဲ့ကွာမင်းတို့ကအခုလို့ကြောက်တက်မှတ်မိတာဆိုမင်းလာစောင့်ဖို့ပါပါမလီဆရာနဲ့တပည့်ကလည်းလိုက်ပါတော့အတော့ပါရလေလေမလီသူ့ဆရာလေးအကြောင်းပြန်ပြောရမလားဆိုမမောနိုင်မပန်းနိုင်ပဲနောက်ပြီးသူပြောပါသေးတယ်ဗျာတဲ့ဩဆရာလေးဒီဝါမှာရောက်ခါစားတာတဲ့သူနဲ့အရင်စတွေ့တာတဲ့ဆရာလေးရဲ့ဆရာလေးကိုကြောက်ရအောင်လမ်းပြပေးတာတူးတဲ့ဟုတ်တယ်တို့ရကျွန်တော်ကလေအောက်သားဆိုတော့ဟိုသူပြောတဲ့ရှေ့နောက်တောင်တောင်တူမသိလို့တော့လေစိတ်ဆူတာခံရသေးတယ်အဲ့ဒီကဆရာလေးမသိလို့ပါပြီးတော့တင်းကုန်ထင်းရှားနေရောမော်ကြီးစိတ်တူတူလိုဖြစ်သွားတာကျွန်တော်တို့ကိုစာသင်မယ်ဆရာလေးမသိရင်တော့အဲ့လိုဘေးပြောပါအဲ့ဒါဒါကြည့်တော့ဆရာလေးသူတို့ဆရာကမှသူတို့ဆရာကလေးတွေကိုလိမ္မာရေးချရှိအောင်တွင်ပြပေးတဲ့ဆရာလေးတွေကိုကျွတ်တို့ကျေးဇူးတင်ပါတယ်တော့ဒီဖေတိုင်းလိမ္မာရေးချရှိအောင်ပညာတတ်အောင်သင်ကြားပေးရမှာကျွန်တော်တို့ဆရာရဲ့တာဝန်ပါအဲ့လိုတာဝန်ယူနိုင်အောင်လဲအတော်တို့မိဘတွေက
ဘာဝင်ကူညီပေးကြပါဟုတ်တယ်မေရမိဘဆရာပူပေါ့ကလေးပညာရေးကောင်းတဲ့မေကျွန်တော်အိမ်လုပ်တွေတိမ်ခိုင်းနေတော့ကျောင်းသားမမလို့ပေးအော်မေငါခောက်ထက်လိုက်ရရော့ဒီမေမိဘလုပ်ငန်းကူရင်းလေစာကြိုးစားလို့ပညာတတ်တဲ့လူတွေတပုံကြီးပဲနော်ဆရာလေးရေဟုတ်တယ်တို့ရကဲကျွန်တော်တို့သုံးဝင်ပြူအော်ကျမစကားကောင်းနေလိုက်တာဆရာလေးတို့ကြောင်းကျင်းနောက်တော့တော့အမေသတိရမြန်လို့ပေါ့နမစရကျွန်တော်နဲ့ဆရာလေးကြောင်းလို့ချင်းကြားမှာကြောင်းရောက်တော့အမေတော့ပြောတတ်ပါကိုတတ်ပါအင်းတွတ်တွတ်သူ့ကိုကြောင်းမထားနိုင်လို့မဟုတ်ပါဘူးတော့တွတ်တွတ်သူ့ကိုကြောင်းမထားနိုင်တော့လို့ပါမရှိလို့မသိမသိလို့မတတ်နဲ့တနေ့ကျရင်ကလေးတစ်ခေါက်ရောက်မှာပေါ့တော်တော့မှခက်ခဲရရှိနေလေခဲတန်တို့ကြောင်းဆောက်တို့ကျွန်တော်တတ်နိုင်တယ်လို့ကူညီပါမယ်ကျောင်းဝတ်ဆောင်ကလည်းတစ်တက်ဟောင်းတာအရေးမကြီးပါဘူးတတ်တက်ရဲ့ရှင်ပြီးတာပဲအလိုက်ကျွန်တော်ပါစေတော်ရဲ့မင်းကလေးပဲသေစာရှင်းစာတက်ရင်တော်ပြီပေါ့သူ့တဲ့အကြီးမကြီးဆိုလဲဒီလိုပဲကြောင်းထွက်ခဲ့တာပဲဆရာလေးရဲ့သေစာရှင်းစာတက်ရင်ပြီးပြီဆိုလို့လွယ်မွားတဲ့ဆုံးဖြတ်ချက်နဲ့ကလေးတယောက်ရဲ့ဘဝအညွန်မတုံးပါစေနဲ့တော်ရဲ့ကျွန်တော်မြစ်တန်ခံပါရစေလိုက်ကျောင်းတက်ချင်တာတက်ပါစေမေဇေယောင်းရတာကျုပ်တယောက်ထင်တယ်လို့ပါမယ်ပြီးတော့ဖေကလည်းသူ့သမီးငယ်ကိုပညာတက်စေချင်တာမေလည်းတည်စားနဲ့ဆရာလေးလာဆောင်ခေါ်နေရတာအားနာစရာမေရပေးတက်လိုက်ပါစမ်တက်တဲ့သူကအကန့်နဲ့တူရဆော့ကိုအတော်လေးတီးပြီးသားပါကလေးရဲ့ရှေ့ကိုကြည့်ပါဗျာပြီးတော့မလိုက်ရအเจ้าမှာစတော်ရကလေးပါကဲဆရာလေးတို့ဘက်ကဒီလောက်အားတာနေမှာတော့ကျုပ်ကတက်ခွင့်ပြုရတော့မှာပေါ့တော့ဒါပေမဲ့ကြောင်းတက်ရတယ်ဆိုပြီးအခွင့်ရယူပြီးတော့အဲ့လောက်တွေလွတ်မယ်ဆိုရင်တော့ပေါင်တွင်းကျောင်းကိုပြတ်နေအောင်လိမ့်ဆက်ပြစ်မှာနော်ကြားလားမိလိုက်ဟုတ်မယ်ကဲလာရင်ကြောင်းတောင်ဝစားလေဆရာလေးစောင့်လာလေကြားလာပြီလာနေမှာလေပါဆရာလေးငါ့စာဆင်းပြီးတာနဲ့ကျွန်တော်တောင်းတမှာပါအေးလေအဲ့ဒါကြောင့်ဆရာပါမင်းလုပ်ကဝိုင်းပြီးတော့မင်းပြီးမင်းကြောက်တာပေါ့ကွာမလုပ်ပါဆရာလေးရေမလုပ်ပါနဲ့ကျွန်တော်ငယ်ကြီးပါမယ်ကိုကျေးဇူးရှင်ပြန်ခိုင်းတယ်လို့ခင်နေပါမလုပ်ပါနဲ့ဆရာစင်စားရှိလို့ကူညီတာမင်းကဘာလို့ငယ်ကြီးရမှာလဲဘယ်သူပဲဒီလုပ်ကိုလုပ်လို့မင်းကြောက်ဖို့အဓိကလို့ကွာမင်းငယ်မကြည့်အောင်ဆရာလေးမလုပ်နဲ့ကျွန်တော်နဲ့လာရင်သူ့ဝိုင်းကူပြီးကြောင်းလိုက်ခဲ့မယ်လေဆရာရှိနေရတယ်မင်းတို့ကြွေးလောက်တော့ပေတရားမလဲကွာအလုံးကြီးတွေညက်တော့ပေါ့ဟာဒီဆရာတို့ဘက်ကဘာဖြစ်နေကြလဲကျွန်တော်ကြောက်တဲ့လုံးကြမှာဆိုလို့ဆရာလေးကကျွန်တော်လုပ်လို့ဝမ်းကူလုံးကပြောနေလို့မလုပ်ပါနဲ့တားနေရမင်းကကြောင်းသွားကန်နေတီဒါတွေလုံနေအောင်မင်းရဲ့လူကြီးကဘဲသွားနေလို့အနောက်ဘက်ကအဖိုးလေးပြောင်းသွားလို့အဲ့ဒီကလာခေါ်နေအကုန်လိုက်သွားကြတယ်ဟမ်လူကြီးတွေကလည်းအကြီးတယ်ကဲကဲမင်းကြောင်းသွားဖို့လို့ဒါတွေငါလုပ်ထားလိုက်မယ်ငါတည်းရေးကြီးပါတတ်အောင်ပါဦးရဲ့ချက်ကြီးကရှားရှည်တာကအုတ်လိုက်ရငါအကုန်လှုပ်ထားလိုက်မယ်လှုပ်เสียရှိတာလေကဲဆရာလေးခင်ဗျားတပည့်ခေါ်သွားပြီးတော့အကျုပ်သားကြီးလှုပ်ထားလိုက်မယ်ကျေးဇူးတင်ပါတယ်ကိုချက်ချငเจ้าหน้าတွေเจ้าမမှန်တန်းအောင်เจ้าဆရာကိုရန်တို့တို့မိဘတွေလိုက်ပြောပေးရအိမ်လုံးတွေဝိုင်းကူလုပ်ပေးရဟာသိတော့ခိုက်မကြဘူးနော်ဟာချက်ကြီးอ่ะကိစ္စများများလူတို့ပေါင်းမိသားစုကိစ္စဆိုတာရှိသေးတယ်လေကွာမင်းတို့ပေါင်းနှမနဲ့ကွာလူပြိုလူလွတ်တချို့မိသားစုတချို့အိမ်နေကြတော့သူ့ကိစ္စနဲ့သူလေကွာမင်းอ่ะမဆိုင်ပါဘူးဗျာအိမ်မှုကိစ္စအเจ้าပြပြီးခလေးတွေပညာရေးနှောင့်နှင်းအောင်လွှဲချမနေကြပါနဲ့ကြဓမ္မတယောက်ကစားတော့တရားတဲ့တယောက်စာမတတ်တာစပြီးတရွာလုံးတနေလုံးဖြစ်သွားရင်ဘယ်နဲ့လုံးမလဲပညာမတတ်ရင်အသိဉာဏ်မဲတယ်နော်ဒီကိစ္စအမှန်တည်းဦးလေးတို့ပြောရမယ့်ကိစ္စပါဗျာကျုပ်ကအမြင်တော်လို့ကြားတယ်ဝင်ပြောနေရတာတဲပါချက်ကြီးอ่ะ
Min sih lah, ngeru tu bawa bawa ni. Dari mana? Dari bayi bayi lupa ni zaman ni udah mawa. Saji pisah jenis ni kisah jodoh luji ni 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 wine biru lah. No, biar bila je. Yang saji main pisah jenis ni kisah tu luji ni wine biar bila. Mungkin apa lah? Juga pisah jenis ni mahu pisah ni aku juga biar ni lah. Kebawa gua, ngeru biar bila. Main biar lah, mana mana gua. Kulit ini mohon wah lalu lah biami. Jauh biar lah mana mahu. Mana aku juga biar lah. Ha, kebawa gua. Alung senpi dua, ngeru wine biru. เดี๋ยวไปบ้านเพื่อนก่อนอาจจะเลยไปได้ไหมโซยังอาจจะเดี๋ยวไปไล่ไหมโซยังไปได้ก็ได้เอว่าเลิกมันนี่เนี่ยอู้ถ้าตุ๊กยอดก็จะวันไปเดี๋ยวไปไล่เจ้าตุ๊กยอดจะการีอะไรอ่ะมันนี่กี่เดียเสียเสียให้ไปลงในที่ไหนนี่เนี่ยเราตัดต่อว่าไปเสียยาเจ้าหนุ่มมาเสียมาเจ้าเลยพี่หนึ่งไหมตอนเราสุรนันทุลักเกล้า เสียไม่เลยสาธยาราดเพ็ดเสียอยู่พิสุยาราดเพ็ดเลยจะมาเลยบ้ามังกุนีนัยขับไปเลยเสียอยู่พิสุยาราจะต้องมีบารีพิสุยาราเป็นตัวท้าวเลยปีรอจะน้อยเจ้าเสียกว่าสักกังเลเลเสียเลยเสียอยู่ใส่บ้าเสียอ้วนใจเนี่ยเสียมาดูเฉยดาเสียรู้สึกท้ามีสิ่งใจจะมารู้จังจะพลังเนี่ยกังเลยไม่เลยน้องเสีย ลูกมีมีใส่ถุงรีบเสียมาเอ้พี่ไหนนายเร็วด้วยวิขนาดเดียวไหมซะพี่ไหนเนี่ยชินมาเว้ก็ต้องพี่เอาที่สอบมาเว้เสียลีมาตาเอาจังอาปูระโอเคทุกท่านละทุกเสียก็เลี้ยวเลยเจ้าก็ขนาดนั้นมาพี่เอาเจ้าน้องเจ้าก็คิวใส่หนูไอ้ท่าพี่จินลูกูกรันไล่ปูระเสียลีเขาเลี้ยเพียนี่มาเก่าเนาะอ้าวเราก็ตีนหน้าไหนนะปู เขาเลี้ยเพียซาไปเถอะจุกังอาเจ้าเอ็งไปเอะลงเนี่ยจ้องเล่นมาปูไหนนะบ้าดีจ้าเลยหัวอาลาวกาตมาเขาเลี้ยจ้องมาแต่ดาดูดานเนี่ยสู้เราเอาเราเลยเสียเอ้ยคุณเลี้ยลีตู่จ้างลูกจ้างไล่ปูละจ้องนอกจ้าละเสียมาสู้วันเลยเสียลีเนาะจ้องนอกจ้าละเสียมาสู้วันเลยเสียลีเนาะไม่ต้องเชื่อมันเลยเชจีลีเขาเลี้ยจ้องมาแต่เดนิสุนตู่ไม่ปูมาจ้องเลยจ้า นักกูจ้องเพียงเลยคุณไม่รู้เนาะเสียเลยตัวสามใหญ่เคลียร์เพียงเจ้ามาแต่ยาดูคุณใจน่าซาเนี่ยวิมองในตัวเป็นซาดึงงูมอยาบาเซโอหกบาเซียมาเอ้พี่ห้องแม่สูเลยพี่เสียพี่นี่วะวิพี่เสียมเชียวจนเราคุ้นเชื่อตัวคนไรมาเนาะอเมริกาไม่รู้ปานไหนโตตุ้งนัดด้วยมาซาจ้าไม่ได้ส่วนไรปามเอ้ จ้ามาแต่ไหนจ้ามาพี่บ้าดีตัวมีอ่ะเขาเป็นลูกบ้านเลยล่ะกูเองตัวเราจะมีอะไรตัวที่เชียร์พี่ปอปะพี่เชียร์พี่รู้ยามาแล้วฮะมีมรดกด้วยเนาะพี่ว่ามาปอนี่ต้องตัวเราเนี่ยบ้าเป็นเบลล์โอ้บ้ามันเบลล์บ้ากูเองตัวเราอ่ะกูมันไม่จริงเนี่ยลูกเป็นเบลล์เลยค่ะเบลล์ก็สบายมันได้ลูกเชียร์แค่สนามเชียร์มาสู้ที่เขาจะพี่ปีอ่ะฮะตัวเราได้ก้าวมุ่งอาจจะละเราเล่ามาขนาดไหนได้ไรจ้า มากูยาวเลยเสียเลยยินเสียไอ้เนี่ยดูเราไม่สาวสาวเนี่ยดูเราไม่ได้เนี่ยไอ้เราอ่ะติงขานี่ดูชิวตัวแกไม่ดูเปลี่ยนเลยเยอะนี่ใช่ก็ผู้ชายอ่ะมุขขามาสุดเลยอ่ะมุขหน้าวะแต่ไม่ดูมองกูยังไม่ใส่ไอ้ยี่จีด่าชัวร์คลีดซาตาบุไอ้ด้วยงาตาในเนี่ยไหมก็งาตาหัวเจียมดาวเว้ยนี่แหละงานจะมาสวยงาหรือว่าตาหัวเจียโทรโทรเพียงโตมีอะไรเพียงไอ้ซาอี ซาอีโตมิอาดีโตไทเช่เอ๊ะจ้าไอ้ที่เชนเอาเนี่ยไม่เนี่ยลูกข้างหน้าเราทำไปแล้วโอ้โตมิอาคุณเนี่ยโตมิอาโอ้เอ๊ะไทเช่จ้าเราโซนี้เนี่ยตัวไอ้ที่ทำเนี่ยเราไม่เอาเดือดคุณมากระทำเนี่ยนะมา เอ๊ะเอ๊ะเอ๊ะตาเอ๊ะยามะไม่เอาเลยมีบุตรบิดาเลยนะแต่ไม่ต้องตาแต่นั่นมันถ้าจะต้องไปเดี๋ยวไม่อยากไปจ้างอะไรไปไหนเนาะตาเอ๊ะน้องมาเปลี่ยนเจ็บบ้าไม่มาอาลูกบ้าตาเอ๊ะแล้วใช่ไหมเอาไหม
cuma dari lalu dua raba aku ye, mamiya dua sapian mesuria, cuma hang ni ama, aku dengi kali, tingca sabu aku, dua bilane aku ubiaro, aku amane de, tu jang si aku ubiaro, mana de, adik kerja cuma dale ama, cuma abis pak aku ye, ni mah abis masih wah, ni mah abis masih, han saun ni de ngah mata abis si. งาสามัญจะเท่าดูเรื่องการตีมาสู้ฮันสองนี่เองงาบัดอภิสิทธิ์ได้ปะอันนู้นเลยไม่เบาเลยอะกูดูว่าเล็กแกงส่งมาตีด่าเคลียร์ตัวพี่อภิมาเบี้ยวปานมาบีมาเนี่ยงาเนี่ยกูพี่จะงาคุณลุงน้าเลยเป็นยังไงบ้างอันมันเดียงาว คุณหล่อน้าเลยมาเบ้ใส่กูสุดงานที่น้องจะเชิงที่รู้พี่มิ้วมาจุงยาวนี่อากูสาดเกตัสเซจินาบาโตอากูสาดเกตัสเซจินาบาจะมาลงปีเลวเตียนด้วยมาวันเนาะกูดูรอ กาเวเห็นทำไมแต่มีแต่จะเล็กตัวเองเพื่อจะหนีไปยังมีบางสิ่งไม่แน่บางสิ่งไม่แน่ไม่ช่วยเนี่ยอะไรนะวะนี่ก็เจ้าเด็กสาวว่ะมองเมื่อตัวเองบอกว่าเปลี่ยนไปแล้ว 高爷就追到西，下午他们就表面跳舞了。哎，不讲事了没？宝贝，高爷就追到米西了，下等那嘛些都阿龙下没？爸批了来说咯，毛面多啊，主要来一个，等那嘛他比变出多少说咯？哎，宝贝啊，吃了宝贝了，变出来骗来妈妈了？骗来妈妈。哎。
။အောင်မြတ်သူရဲ့ပေါ်ပန်ကိုဘယ်မှမရှာလို့တွေ့ပါဘူးကွာ။အခုလိုရှာလိုက်တော့လေတရားဝတရားတန်ဆက်ရကျင်းတော့ကြတာမဟုတ်တော့မလား။ကဲကဲထိုင်ရထိုင်ရဆရာကမှသတိရတယ်ဆရာမိဘရင်းတို့လည်းဒီကိုရှာမိတာဆရာမနေ့ကဘောပဲတစ်ချောင်းကောက်ရလို့အိတ်ဆက်ကောက်တယ်ထားမိတယ်အခုမှသတိရတယ်ပေါ့ဘောမြတ်သူနင်းပြောက်တယ်ဆိုတော့ပုံပြန်ဒါလားပေါ့ဟုတ်ပါရဲ့ဆရာအောင်မြတ်သူရဲ့ဘောပဲတော့ပြန်တွေ့ပြီဆရာသတိမိပြီးတော့မင်းတို့လွယ်ဤတည်မင်းတို့ကိုယ်ဒီမှာရှာပြတဲ့ဆရာမှာအပြည့်ရှိတယ်အဲ့တော့ဆရာကိုဆရာအပြည့်ပေးတဲ့အနေနဲ့နေရာဆွဲထိုင်လောက်ပြီးတော့အပြည့်ပေးမယ်ကဲကြည့်ကြပါတော့ပါတယ်တော့ပါတယ်ဘာဖြစ်လို့လဲကွာဆရာဆရာဘောပြန်လေမလုပ်ပါနဲ့ကဲအလုံးနာထောင်ဆရာမို့လို့အပြည့်မပေးရဘူးဘယ်မို့လို့အပြည့်ပေးရမယ်ဆိုတာမရှိရဘူးကွာเสียไม่ได้แต่เป็ดชื่อดาวปิชื่อเยลูกครับพี่รออภิเษกไปแก้จิကဲဆရာကိုဆရာပြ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 နောက်ကိုငါတပည့်တွေသူများပြစီလည်းမယူရဘူးနော်တကယ်လို့ယူထားပြီးမေ့နေရင်ပြစ်ကိုခံပြီးတော့ပြန်ပေးရမယ်နော်နားလေလားနားလေပါဗျာလူဆိုတော့မှားဖို့ရတူရဲ့လူတွေမရှိကြပါဘူးကွာမှားကြတာကြည့်ပဲတခါမှားဝင်နောက်တော့မမှားအောင်လေအဲ့ဒီမှားကိုစင်ကြီးရမယ်ထိမ့်သိရမယ်ဟုတ်ပလားနောက်ကိုဝေတော့မှကျွန်တော်သူများပြည့်စည်ကိုမယူတော့ပါဘူးတရားလေးကဲလို့လာကျွန်တော်တရားလုံးကတခိုးလို့မတိတော့ရတာပါမကောနဲ့တော့ကွာတတလုံးအတွက်နောက်ထပ်မွားရအောင်အဲ့ဒီဖြစ်ကိုလေအမြဲတမ်းသင်ခန်းစာယူကျွန်တော်ကြောင့်တရားလေးထိုင်နှလုံးရတော့ကျွန်တော်ရှိခိုးပြီသုံးပုံပါတရားလေးရตาดุตาดุตาดุมาดิเป้ใส่ตั้วแล้วกูปาลูยาสันดาปิ้วออกมาสิตีอะไรจโนเปลี่ยนแล้วเหรอไม่ใส่แต่มาดิบ้ามาไม่ทันแล้วอ้าลงไม่ไปเลยตัวเก๋กูอ่ะซะไปดิมาดิเป้ดิดูรอดูเลยมาเลยขึ้นตัวดิကဲပြန်တော့ကဲကြွပြကြွကြွထိုင်ပါဆရာလေးရဲ့စေနာမြှောက်ချက်ကတော့ရာမောင်အေးမောင်နေမကပါဘူးကြုတ်ရင်ဝါ့ဘာတခါတည်းစိုက်ဝင်သွားတာပါတပည့်တယောက်လမ်းမမရောက်အောင်စေနာနဲ့အနစ်နာခံဖြည့်ရှင်းပြီးတဲ့ဆရာလေးကိုကျွန်တော်လေးစားတယ်ဗျာလေးစားတပည့်မကောင်းဆရာကောင်းဖြစ်မယ်အတားလက်တင်းပိုက်ပြန်ဆုံးမဆိုတာဆရာဝတရားပဲနော်ဟုတ်ပါတယ်ဆရာကြီးဘာမှမသိတဲ့ကလေးတယောက်ကိုပိုက်ပြန်ဆုံးမတယ်လို့စာတလုံးမှမတတ်တာဝင်မခံမဲနဲ့တီတီယောင်ယောင်တက်တဲ့ယောင်ယောင်နဲ့ဟန်ဆောင်နေတဲ့ကျွန်တော်ကိုလေဆုံးမကြစားမဗျာဦးလေးချစ်ကဆုံးမဆရာမလို့တော့ပါဘူးစာမတက်တာကိုမတက်ဘူးလို့ပြောပြီးကျွန်တော်တို့စီမှာဆလာတဲ့အမှန်ကိုပြောရဲဝန်ခံရတာကွာ
လူရောလူလိမ့်မှာပေါ့ဗျာဒါပေါ့ဒါပေါ့မင်းရောင်နေရောင်ကိုညာရောင်လွှမ်းမို့တဲ့အဲ့တော့ဦးချစ်စရာရစာမတတ်တတ်အောင်ခင်ဗျာသိမေတော့ဗျာနော်မတတ်တတ်အောင်ကျွန်တော်စ조사ပြီးသင်မှမဆရာကြီးရေကောင်းနေဗျာကောင်းနေကောင်းနေဒါပေမဲ့ဦးချစ်စရာကြီးဒီမှာလာပြီးတော့စာတင်တဲ့ကိစ္စကိုဘာလို့မှမသိတာပေါ့ကောင်းတယ်နော်ဘာဖြစ်လို့လဲဆိုတော့မလိုလားအတက်ပြဿနာပေါ့မလားအောင်လို့ပဲဟုတ်တယ်မဟုတ်လားနော်ဟုတ်တယ်ဦးလေးချေရခိုင်ပါလေမဝေဖန်လို့အောင်ကြောင်လက်သက်ဖတ်လို့တော့သိရှိရောပူကောင်းတာပေါ့ဗျာဒီနောက်တစ်ဝက်မှာပိုက်ချရလားငါသိမထွက်ရဘူးကွာအထက်မှာဆေးရှိရောငါသိပြီစုံလို့ရဲ့ဖြစ်အောင်ညို့ကိုကောင်အေးမှာငါတို့နေမစိုးခုတည်းမလာသေးကြာလိုက်တော့ကွာလာမှာပါကွာငါ့တော့တရားမှာပါပဲဒီကောင်အရင်အိမ်မှာမဟုတ်တော့ဘူးကွာခုဆိုတငယ်ချင်းရဲ့ကိစ္စကိုတအားကူညီဖျော်နှစ်ဆောင်နေကြပြီလားနင်းနေတော့ကြာပြီကွာမလို့တော့ငါကောင်းနေတော့ဘူးနင်းနေကြတော့ကွာဒါနဲ့ငါကတဲ့ဘက်ကိုသွားကြမယ်ဒီတော့ဝဲဘက်ကိုသွားမှာကွာအဲ့ဒီကငါတားထည့်ရလို့ဖေကပြောတယ်သွားလေမင်းနဲ့အိမ်မှာကလှေကိုဝဲဘက်မရအောင်တရားထိငါပိုက်ကိုရအောင်ချမယ်ဒါတည်းသွားမလို့လားဆရာလေးထမင်းကြိုက်ပို့တာနောက်ကြလို့လံပို့တော့ထင်မထမိုးတယ်နေရလားမဟုတ်ပါဘူးဗျာဆရာကြီးနေမကောင်းလို့ဆံရုပ်ပေးတာပါဟိုပြင်ရှိတဲ့ငါချောလေးဖုတ်ပေးလိုက်ပါလေဟုတ်တော့ငါချောပို့မနေနဲ့တော့ထမင်းကြိုက်တယ်မှာငါချောပါတယ်ဆံမျိုးနဲ့ငါချောပို့တော့လိုက်သေးတယ်ဆရာလေးထမင်းကြိုက်လဲလိုက်နော်ဟိုအချင်းမီထိုးထားလိုက်မယ်လေကြည့်ထမင်းကြိုက်နဲ့ကျွန်တော်ကတတော်ကိုရည်စက်ဆုံးတယ်ကျွန်တော်ဒီရောရောက်စာဟာကျွန်တော်နေဖို့အိမ်ဝင်ပြီးဆောက်တော့လဲဒီထမင်းညက်နဲ့ငကြောစားတော့ကျွန်တော်မှတ်မိတယ်ဆရာကြီးဘာကြက်ကထမင်းညက်လာဖို့ရငကြောပါတယ်တဲ့ဆံမျိုးလဲကြတော့မယ်ဟိုပြီးရင်ငကြောနဲ့ဆံမျိုးလေးတော့လဲဦးနော်ဟုတ်ပြီဟုတ်ပြီဖြည်းဖြည်းစားလို့ဆရာဆော့ကျော်ရေးရေးကျွန်တော်လည်းတိတ်မစားသေးပါဘူးโอเคโอเคဆရာလေးอ่ะဆရာကြီးဥစဉ်အပေါ်မှာထူထူတန်းစင်ကြည့်ရပါမယ်နော်ဆရာကြီးမှာလည်းမဟုတ်ပါဘူးဗျာဒီရောတပည့်လေးတွေမိတ်ဆွေပုံမှာတာဝန်ရှိပါတယ်။တယောက်စီရဲ့ဆိုတာမင်းရပေမဲ့ခိုက်မာတဲ့ဖြူစင်တဲ့မိုင်းချီ။ဟုတ်၊ရွာလူတွေကလည်းဆရာလေးပုံမှာတယောက်စီရှိကြပါလား။ဟုတ်တယ်ဟုတ်တယ်။ဟိုကိုချက်ကြီးဆိုရင်လေဟိုသူနဲ့ဆိုင်တဲ့ကိစ္စဟုတ်တယ်ဖြစ်စေမဟုတ်တယ်။ကျွန်တော်တွေ့ဆိုရင်လေအများနဲ့ကူညီပေးတာပဲ။အကောကဆရာလေးအစ်ချစ်တူရွာကလေးပုံမှာစေတနာထားတာကိုလေးစားပြီးသဘောကျနေတာ။ကျွန်တော်ဒီရွာရောက်တဲ့နေရာလေကိုချက်ကြီးနဲ့စတူတူချင်းကိုလက်ထိတ်တက်လိုက်မဲ့ဆိုတော့အတော်လန့်သွားပြီလားဟမ်နောက်ရွာထဲမှာဆုံပြီးတော့မှဆင်းရဲတော့ကောင်းတယ်သူကိုဆက်ဆွရလို့တော့မထင်ပါနဲ့တော့အဲ့ဒါဘာဖြစ်လို့လဲအကိုကသူ့အကြောင်းပြောတာမင်းရတယ်ကိုသိကြိုက်တာမဟုတ်ဘူးဗျာဒါမဲ့ဆရာလေးရဲ့တန်ခိုးစိတ်ကလေးရှင်းသွားအောင်ကိုချက်ကြီးရဲ့အကြောင်းအချစ်ပြောပြပါမယ်အကိုချက်ကြီးကစိတ်ကျန်းလူကျန်းပုံပေါက်ပဲမယ်အင်မတန်မှခံစားတတ်တဲ့အမှုပညာသမားတစ်ယောက်ပါကဘာဘူးပညာကိုအင်မတန်မြတ်လို့ရတယ်သူအကိုကအဲ့ဒီပညာကိုအစ်ချစ်တို့အမေဘက်ကအဖိုးလေးဖိုးညံစရာသင်ခဲ့တာအကိုကသူ့ရဲ့ဘာဘူးပညာကိုချစ်တယ်တန်မိုးလဲထားတယ်အလုံးနဲ့ပတ်သက်ရင်စီးကန်းရှိတယ်သူ့ရဲ့ဘာဘူးလက်ရာတွေကတခါတလေတကယ်အသက်ဝင်နေသလားတော့ထင်ရတယ်အကိုကဘာဘူးထူးရဲ့နေရာမှာစိတ်ရှိသလားကျန်တဲ့နေရာမှာတော့စန့်ကျင်ဘက်ပဲသူ့အမှုပညာကိုထိပါရင်ဆက်ဆက်ထိမှန်ခံတတ်တဲ့အကိုရဲ့စိတ်ကြောင့်ဒီနေ့မှာတော့ချက်ကြည့်မင်းပြည့်စည်ရမယ့်ရက်ကိုငါ့ကိုပြောကွာနေ့ရွှေညရွှေနဲ့ကြာလိုက်ရင်ကုံတင်တဲ့ငါပြဿနာတက်လိမ့်မယ်ကွာဒါတော့ကျွန်တော်ပြောပြီးပဲဗျတတရအယုတ်ထုလို့ရအနေသားမရောက်သေးဘူးအဲ့တော့ခဏစောင့်နေတာပါဆိုမင်းသိစင်ညင်ပေးတာပဲကွာငါ့ကိုအယုတ်တာထုပေးကျန်တာငါ့အလုပ်တာရှည်ခံနေမခံဘူးဆိုတာမင်းလို့မဟုတ်ပါဘူးငါ့ကိုမြန်မြန်သာပြေးအောင်လုပ်ပေးကွာခင်ဗျာတဲခတ်ပါလားကြာကျုပ်ကခမည်းအလုပ်လဲနာမည်ရအောင်ခမည်းလဲပစ္စည်းအရေးသေးရအဓိကထားတဲ့လူဆိုပြီးတိတ်ခါတက်အောင်စင်တမာနဲ့အချိန်နဲ့မှခမည်းကိုတင်ပြနေ
Rau kamu ni lawa betul ni, ngui ya buat kuliah ni cukup zul lah, kan? Cukup apa lawa malu? Mengau ngui ya buat lawa zul, lama pion ni. Alam wah ngui tu lalu ni lah gua. Kami sama suri ngui sama be. Nya sama suri ngui sama ni lugu ni suri ni suri cukup gua. Kamu cakap ni ngui berikan ye, betul berikan kan kan lawa ni gua. Lepas ni lalu amai, amai yo nan lalu. Hei, kau cukup lah so gan ni, ha? 就这么，今年的阿龙，快拉走！来，走！来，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 来！ 没比我们差劲啊！我找我们的广告，把我们的广告，我找我们的广告。我姐姐，老皮了。哎，啥子员工哇？自家找不起来，一眼没多余。不，你有没了？你们，我这你吧。啊！我把我们的广告接起啊！喏，我找我们的广告，我把我们的广告，我把我们的广告，接起。没有，没有，我是故意找我们的广告。妈的！ 他们要报进度系列，拍亚的亚三啊，米巴塞呀，哎，我看他们辛苦啊嘛。哎呀，哎吧，哎吧，没有那个辛苦吧那个，我帮不了嘛那个，我找不嘛那个辛苦那个。哟，你来干的？哇，他找我嘛那个呀？最近我找我嘛那个。狗逼，哎，你别别的人哦，呆呆里头加米大呗，他们嘛一切股票比较多。 เสียงเงาหนูไม่เข้าหูเลยไม่เชื่อโอ้ฉันเอาทุกอย่างจากหัวซาสุบิโอมีเรื่องมึงเนาะแต่แกเสกมันซาลูกูไม่มีแล้ววะน้าเลยมาเลเซียเลยไอเชคุณลูกเบียร์ลูกอาจารย์ส่งตีตัวเราเลยสิเทเชนอร์อะบ่ลูกเบียร์ใส่ดูสระกูเชื่อจีลูกลูกมีโอกูเลี้ยงเอาดามลูกบุตรมีเอาดามลูกแล้วมันขังมึงกูเอามาลูกมีบิสุเลยวันขังเยอะแต่ดีสิเอร่า 过车机啊，酷哟！不住的路我们都走了。哎呀喂，不住的路我们在山里必须要工作，这开的大车多卡丁的来的，酷体没来过我们几楼。过车机啊，表示我们使用嘛，我们使用了，阿龙搞的真的多，铁路片了不？哎，过车机路路没有了，没有了。 เดี๋ยวก็เอาหน้าเลยไม่เอาอาลุงอ่ะเจนี่เล่นยี่วันวันจูซ่าจะมาเรื่อยเลยนะฮะคนอยู่ตัวเดียวละฮะแล้วคนอยู่ตัวเดียวละพอที่พูดไปพูดตัวเดียวละเราเสียยี่โอ้เจ๊เจ๊โอ้ไม่เอชี่เดียวมีเราทีนี้เอชี่ทำไมเนี่ยบอกเลยเลยอุลิเช่อุลิเช่ก็ไปฮัลล่าเลยโอ้อุลิเช่เนี่ยเสียยี่สิบสี่ซะอ๋อเขาบอกเสียยี่เนี่ยมาด้วยด่าจารุอะไรด่าด้วยใช่จะน้องจะไม่พูดที่สิมาต้องจะต้องอยู่แล้วไหม โอ้อุลิเช่อุลิเช่จะลาเราใช่ไหมว่าก็ต้องส่งไปบ้างเขาก็เสียลีเขาก็โอ้ถ้าส่งเอเชียเลยเปลี่ยนอะไรอยู่ไหมใช่จังหวะจะมีบริษัทเก่าเนี่ยอยู่ย่าตาจะลองจ้าตัวนี้โอ้ทำยังไงเต่าอย่างงาจะเลี้ยงอะไรชีวิตกันมาเลยแต่ว่าเสียยี่เสียลีเสียลีเสียตัวอยู่มาจำไม่หมดอุทัยเองเนาะโอ้แต่เดี๋ยวพี่รู้เลยบ้าพี่บ้าก ยังไม่มูอุทัยยังไม่ชิดเอาเองก็จอดอย่างมาสุดอ่ะสามเสี้ยวปีขอตัวอะไรบ้าลูกไอ้ทับยอมมาลูกอุลิเชกันน่าเดือดละฉันว่าอะไรลูกเดียวไม่ติดใจฉันเอาพี่ว่าเองก้าวมาแล้วก้าวมาแล้วเส้นร้านนี่ละจะขายทับยอมอะไรหรอมาลูกเสียลีไอ้ลูกไอ้ลูกมันน่าหวังดีเสียลีอะไรแรงจูงเลี้ยจูงเลี้ยจูงสุดอ่ะโป้ก้าวเงี้ยมูละน่าเสียอีเอี้ยจะน้องอะไรเสียลีไม่พี่ว่าเอง กูเลยไม่เปลี่ยวชาเลยยังก้าวมาแล้วลูกที่นี่ก็มาทำลุงลุงจามลูกเขี้ยตุ้งที่สกายมาเสียมาบาลูเปลี่ยวนี่แล้วบาลูโอเคกูว่าอีกสักกูติดชะตาไม่ส่งหนอยอีกสักสั้นเนี่ยต้องมีเวชิไม่ส่งไม่ได้ไม่จ้าว
พี่อาเอชก็สอบชอบกูโคชจิสมาพี่ดาวไม่เห็นว่าตัวเราสองหน่อเลยยังสั่งเลี้ยงอะไรไม่สองหน่อร้านเสียเลยอ๋อถ้าเจ้าโคชจิอ่ะพี่อยู่ไปแค่ได้กี่ทีนี่มาเอาสอบชอบไปไอ้น้องพี่อยู่เว้ยเนี่ยดูเรื่องเดียวไอ้เช่าเลี้ยงอยู่เรื่องเดียวมาบุษยาเลยเสียเงินแล้วมีสูรอชอบไปมันใจเย็นจ้าเลยป้าบอกอะไรเลยเข้ามาไม่ถึงมาอุบิอาเสียงเขาพี่อะไรก็ยังไม่ติดไลน์เลยยิ่งเสียดูบ้าอ๋อ เสียเลยอะไรแบบนี้จะมาวิอะกูอาจจะกันนะสูบผู้สกัดพี่วิวิที่ชาติยาวเนาะสกัดสมิงกูจะชิวไม่จีเอาไหมไอชิบอยู่อะไรกูตัวเป็นไม่บ้านเนาะกูยังไม่รู้ตัวจะพี่วิร่าเอ็มอ่ะไม่บ้าวโอ้จันทร์ที่ที่กายอยู่เป็นกูจะชิวคนตาบีโร่ชัวร์พี่วิร่าเอาไปเล่าพี่เอาไหมจันทร์พอสิ่งที่กูเนี่ยดูดีแต่มาดูพี่วัวจูมาวันที่มีอาเจ้าสาวเนาะกูจะเล่าในนี้เดียวใช่เอาเด้ จนกูจะจิ้วดูพี่บัวนี่ไปเกี่ยวเสียจนะตุ้มยาเจ้าสาวเนาะกูจะเล่าเนี่ยบอกตุ้มเสียจนอะไรแกย่ามากะไม่ใช่ตัวอะไรมาไม่ใช่ตัวสังคมส่งเรื่องเลยไม่ใช่รูปพี่ตัวอะไรมาจูมีอาเทียนตัวอะไรมาติวมาคุชจิ้วเสียเปลี่ยนอะไรสัวก็เลยเรียกเจ้ามาเจ้ากูยังไงสาวเปล่าอ่ะตุ้มหัวเป่าแต่ตุ้มยังไม่พี่ตัวอะไรมาติว เจ้าข้าบ่เวอาณาจักรเราเพี้ยงกงมิ้นจะเรียกเดียวเชื่อตัวอะไรสุดละตู้ยี่เนี่ยเชื่อกูเล็กแค่ไหนอะไรพี่อะไรทำอ่าผมเลยเชื่อกูแต่ในงานมาปูโซเลยวิฮัลโหลเต้าแมวเลยพี่มีอะไรเส้นเป็นเดียร์หนึ่งเดียร์นี่เอ๊ะแล้วมันยังยังยกมาปูโซเลยวิฮัลโหลเต้าแมวเลยพี่มีอะไรเส้นเป็นเดียร์หนึ่งเดียร์นี่เอ๊ะแล้วมันยังยังยกมาปูโซเลยวิฮัลโหลเต้าแมวเลยพี่มีอะไรเส้นเป็นเดียร์หนึ่งเดียร์นี่เอ๊ะแล้วมันยังยังยกม
ဟုတ်ကဲ့ဆရာလေးဟုတ်ကဲ့ဟုတ်ကဲ့ဟေးဗျာဒီတော့မှလေကွာကိုကိုလက်စင်မီယာရှည်လုံးနဲ့တိတ်ကောင်းပါပဲဗျာအခုလို့ဟွန်ဟွန်ရဲလဲဖျောက်နေတဲ့စားသစားမျိုးတော့ရွာတော့လည်းကျုပ်ရှိဆရာလေးဆရာလေးကိုကြောက်အကြံတကူပေးမယ်ဆရာလေးလက်ခံမလားမလို့ပါတယ်ဦးလေးရှင်ရဲ့တချီကသူညီမအောင်လေနောက်ဆက်တယ်ဆိုပြီးကျွန်တော်လည်းခေါ်ပြီးတချီကိုလည်းရိုက်နေပါဦးမယ်ဟိုဆရာလေးကလည်းစိတ်မပါဘူးဆိုပြီးတော့ဘာပြောပြောမိုက်အချင်းအကြောင်းပြောမယ်များမှတ်လားဟမ်ကြုတ်ပေးမယ်အကြံအားလေခုနဆရာလေးပြောတဲ့လျှက်စင်ပြီးရရှိရေးကိစ္စမိရဖို့ဟုတ်တယ်လေဘယ်လိုလုပ်အောင်လဲပြောစမ်းပါဦးဆရာလေးကဘယ်လိုလုပ်အောင်မှာတော့ဆရာလေးတို့ဒီကြောင်းတော့မှာလေကိုကူကရေဆုပ်ဆက်အဟောင်းကြီးလုံးရှိတယ်မလားဟိုနောက်ပတ်တဲဆက်ကြည့်ပြောရမလားဟုတ်တယ်လေအဲ့ဒီစက်ကြီးနဲ့ဒိုင်နေဘုံနဲ့သာတွဲလိုက်လीခုနဆရာလေးပြောကြေးရွာတရက်စင်ပြီးရရှိရေးကိစ္စပဲလာကိုတော့စက်ကြီးဟုတ်ပါဘူးဒိုင်နေဘုံကရောချက်ကြီးရှိမှာရှိတော့ပြောနေဖောက်လာရေဆရာလေးရဲ့ကျုပ်စကားလည်းသုံးအောင်နားထောင်သမအောင်ဗျာချက်ကြီးအဖလီလက်ထက်ကလीသုံးတဲ့ဒိုင်နေဘုံဆိုကြီးမလုံးအောင်ရှိဟမ်အဲ့ဒါချက်ကြီးကိုတွားပြီးတော့အကူညီတော့အဲ့ဒိုင်နေဘုံရလို့ရှိရင်နော်အဲ့စက်ကြီးလက်ပတ်ဖို့ကိုကျုံနဲ့ကျုံညီမနေရငွေမတည်ပြီးအဲမီးလင်းလာပြီဆိုရင်သုံးဆွဲတဲ့အိမ်တွေကိုအချိုးကျလိုက်ပြီးတော့ကောက်အဲနောက်ပြီးတော့ကုန်ကြစီပြူပြင်းစရိတ်ဟိုစီဖို့နှုတ်ပြီးပါညာပေါ့ဗျာပို့တာကြောင်းရံမုံငွေပေါ်ဆရာလေးရဲ့ဟာဒီကျတိတ်ကောက်တော့လေကိုချက်ရှိတဲ့တော့ပြောအောင်ဟာပြောရမှာပေါ့ဩအဲ့တော့ဒိုင်းနေဘုတ်ကိစ္စပြောရမှာနော်ဆရာလေးကျွန်တော်အကောင်းပြောတယ်ဟုတ်လားတော်စကားတော့ပြောတယ်ကိုချက်ကြီးရတယ်โอ้โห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 ကောင်းလေဗျအဲ့ဒီကိစ္စကျုပ်သဘောတူပါတယ်။ရွာကိစ္စရွာအကျိုးကျုပ်လုပ်ပေးရမှာပေါ့။ကျုပ်ဝင်ရဒိုင်နမိုနှလုံးစလုံးသာယူသုံးရ။ငွေရေးကြီးကလည်းရေးကြီးတယ်လေ။အခုဆုံးမှတော့ရှင်။အဲ့ဒီကိစ္စနဲ့ပတ်သက်ငွေကြီးကိုတို့ကဘယ်လိုလုပ်ပေးရမလဲ။မလုပ်မှမလုပ်ပေးနဲ့။ဘာမှလည်းပေးတယ်မလုပ်ဘူးနော်။ကျုပ်ဘာထပ်လုပ်ပေးရအောင်လဲအဲ့ဒါပဲကျုပ်ကိုပြော။ကဲဒါဆိုငါနဲ့ကိုချစ်ဆရာဦးစီပြီးတော့အိမ်တိုင်းစိတ်မီးရဖို့တိုင်ဆိုင်ဒီလိုတွဲမယ်။မင်းကကျောင်းဆက်ကြည့်ပြင်းွား
Roy bade, dah jual ni. Kau jual solo kolam ni nene bawa lori kena ye bi de. Hari ni jaya no. Wan kuni lupa tu dia tu. Aduh mui kita, suam no. Ada jauh dah wan. Hari ni jaya, teman saya jual ni tu. Oh, kerja mah. Beri ni sah jam ni dua. Ha, ulis ya. Nenek sah lah, nenek milen lah. Wah, nenek apa masa lah yang? Eh, si Ali alat bola milen sih ni dah. Okey, nasi Ali. Cukup alat milen sih nak apa? Eh, bah, memang milen sih jenis sudah nyam-nyam milen no. Nyam-nyam bira bawa. Hey, jauh. Kami memang lucu mesti tu. Kaya, tadi so, lama kau macam ni. Kaya ni barang meluwa uja. Cukup ya, tak kau macam si Yosa. Tak kau macam si Jano, jauh di dapur ya. Kami memang kaya dan masih, si masih, kau masih, kau kau masih si orang apa kau? Di nasi kau ni kau no, leh apa? Leh jadi leh, leh jadi leh, leh apa kau? Leh dah dah dah, kau leh pak. Tapi lulu memang kau no, leh kau leh pak. ที่รู้สูรุ่ยเลยสูมิงอ่ะองค์เจ้าสิเอาไว้ใครเนี่ยไหมว้าที่รู้สูรุ่ยเสบียสิจะไม่เอาเอี้ยสันยาวิมูนี่รู้มั้งบ่เนี่ยที่รู้สูเสียเลี้ยงกูกูยิ่งต้องใจอยู่ฮะโอ้บีบีอ่ะกูเชื่อเสียใส่กันเลยรู้อะไรไหม เป็นน้องชินน้องชินดีนะเสียเลยอ่ะไปแล้วที่มาเพี้ยนเร็วเลยไปแล้วที่เพี้ยนจะน้องอาพี่ออกมาบ่เอ้ยช่วยการิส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 การ
ကျေးဇူးအရတော်တော်လာပြီတဘောကမမဘူးရော့ဆက်ကြိုးစားဆက်ကြိုးစားနော်ဟုတ်ကဲ့တနေ့ဟူဆရာကြီးနဲ့ဆရာလေးတို့ကျေးဇူးကြောင်းပါဟုတ်ကဲ့ပါတင်းနေသူကဘလောက်တင်တင်တင်းနေသူကတကယ်တက်ချင်တဲ့စိတ်နဲ့ကျိုးစားတယ်မှာအခုလိုဖြစ်ပါလေ
好吧嘞呀，谁呀不老找找，叫那么就咱嘞，对那面带了一顿皮毛，我五六千，我五六千就咱么嘞，你敢加我嘞呗？哎呦，万一你娘给加了，我不如你呀妈那屋里先当先了。不下班嘞五六千呀，今晚的苦路林瑶瑶，谁顾谁在搞你嘞？估计被五六千住嘞，毕业林瑶七千毕业嘞，哎呀，谁拿七千变就不要不？顾说五六千，昨天下午寒假不在家发奶奶呗？好的，好的。อาตมาด้วยไปเนี่ยมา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 ไอเดียเนี่ยพันนี่ลูกบรรลุมามาเยี่ยมีดาสยามเลยอาตมาทว่าจะพาอะไรบ้างล่ะคุยอะไรเล่นเล่นอะไรนี่มาเขาไม่พี่อุเลจิกูสุนตุเรนซ่าพันไหนดีวะพี่ไอ้เจ้าอุเลจิลูกเว้ยแต่ยัวลงเลยตุเรนซ่าพักคุยยาสิจีนะพี่อาลูกพักคุยยาคุณลูกเลสมียาชินเนี่ยเชื่อมาสาจีได้ลีลูกไปไหนที่ก้าวมาพี่อาไอ้สาจีได้กี่สายเนี่ยมาชินะดอจ้าพี่อาทำไมใส่ตัวอะไรกูมาบ้างหรอที่ได้มาเงินจีเนี่ยเลยบ้านเงินเสียลูกเสียยี่ยาจิ้วยาจิ้วด้วยเลี้ยสิมีกี่สาสาเกบีเออโอ้พี่บีบีโซอ๋อแต่รู้ว่าเสร็จแล้วหรอมาบ่เสียยี่คนไอ้กี่สามันพี่พี่ของเราเองก้าวมาพี่น้องก้าวหน้าลูกเราไปพี่แต่พ่อไม่รู้จะไปดูสิเลยแต่พ่อมาป่าได้ก้าวหน้าแกจงเนี่ยด้วยโอ้ไม่เอาเลยวันนี้สุวรรณมาลูกว่าที่ดูตอนในพี่ชิมว่าสาบใส่ทิ้งสามาเชจี没弄他呢，俺是苦定了，我包工包工包没下来。包工老板的嘞，屋里去啊！啊，大姐嘛，三代的，我就不会弄庙里。我有机会嘛，得赶紧去庙里。这是啊，大包围，这是啊，大包围庙里，原来来哦，我屋里去啊。这面庙都老难了，俺原来多人，这几年七十，这几年七十，你讲的话呢？讲。这几年七十是不？讲我们来屋里去啊？耶？啊，这几年七十呀？啊，这几年七十呀？啊，没搞。屋里进来可是几楼？哦，啥进来给啥哦？这里就江北也必然的，偏要是人要不呀？江北也对了，不去庙屋了是哪里啊？江北也对，就那阿爸那模式又看那便宜了吧？哦，啥要贵呀？得靠我们便宜的屋里。哦，啥有就那来啥的困难人了吧？还没来呗？哦，这江北也对。จะรอยอดเปลี่ยนไปยังสิอ๋อแต่เจ้าไปยังนายเพื่อกูสู้จอยเปลี่ยนมาเปลี่ยนลุยยาวอะไรเฮ้ยเสียเลยอ่ะคือยอดเปลี่ยนมาเสียอยู่แต่ยังสิมาเปลี่ยนสิมาเช่าพี่นี่ดูจะนอนรู้สิบาร์เลยเสียเลยอ่ะสิเช่าบาร์เลยอุลิชิอ่ะตุนิลาราจาราโรเลยอุลิตาจินลุพี่นี่ก็สิบูราบาปีโรจะไปยังเลยสิเรามา这片嘞，离江北也对没？我越这么一亩地呢，单位比是啊，蛮的少，你这边来吧，就过来看看。好的，谁进去的？刚拿的是？没有，没有。谁用这个古大的出来啊？新鲜的呢，要个标不是嘛？变新冠压了，你过新年那些嘛，新冠压了嘛，没呗。这个的呢，是肉茶的呢。องเจกองเจเนี่ยแค่ได้เสียมาดอลลาร์นั่งมวยรอมาไอ้รถตัวคนอยู่มาเสียสู้จอยเดี๋ยวเทพี่นี่มาจะต้องเสียมชอบเนาะเดี๋ยวเสียสู้จอยเปียลาวีสุรมาหนุยาดิจังปีเด็กเขามาจะต้องเสียมได้ไหมเอาละThank you.
เสียเลยอ่ะอยู่กูไร้แค่ไม่รู้เลยอ่ะฮะเบ้ผิดไม่รู้ดูอย่าว่าคลีกูซาเดินไปนี่แหละเสียเลยงาตาตรงนี้อยู่เลยซาเดินไปนี่แหละเสียเลยกูไร้ยีก็รู้เบ้ผิดไม่รู้ไอ้อาจองก็ตีนลุบิ๊อถั่วละแกเข้าหน้าบ่กูนี่กูอย่างกูนี่อ่ะแค่ๆเฮ้ยไม่ลงดอกก่อนค่ะ ไม่ใช่พาเลสเซียเลยโอ้จนเราอุ้งเท้าสีตัวนู้นมาไม่ใช่ตัวเว้ยเว้ยเว้ยอะไรล่ะชิวเนาะโอ้ยอมไม่ชิวได้ทุ่มมันตีสิเนี่ยกูจะชิลไม่ตีสิเลยเนาะแต่สุดไอ้ที่กอดตีเลยอะไม่ใช่ไม่ตีสิเลยฮะโอ้ไม่ใช่กูไปแล้วเว้ยไม่ใช่กอดตีอะมึงบอกโอ้ไม่ใช่ตัวอะไม่ตีอะ
ဒီလောက်ကိစ္စကြီးတစ်ခုလုံးဖြစ်တာတော့မှဘာလို့တားစီကိုအကြောင်းမကြားရလဲအကြောင်းကြားတော့သေသွားတဲ့သူကပြန်ရှင်လာမှမဟုတ်ဘူးဘုရားဟိုမှာကလေးတွေကိုစာတင်ပြအကြောင်းကိုပြစ်ပြီးပြန်လာရမှာလေအကြောင်းဆရာလုပ်ခဲ့ဘူးလေအပါဘာကိုကိုချင်းစာပြရလဲအပါရဲ့စေတနာအမားဖြစ်သွားတယ်ခွင့်လို့ဖူခွားကိုတေးသွားတာပါရဲ့အမိုးတပ်ဘလောက်ခံစားရမယ်ဆိုတော့ပါသိပါလေဗျာဖိုးခွာအတွက်မိခင်ကောင်းတယောက်ဆုံးသွားတယ်အပါအတွက်လည်းဇနီးကောင်းတယောက်ဆွတ်နှုတ်လိုက်ရတာပါဒါနဲ့မင်းအမိုးကအသိမြတ်တယ်အဲ့ဒီနေရာအကောင်းကြီးအေးဟိုဆုံးခံကြွလာတယ်ဆရာတို့ဆွန်လောင်ပြီးဥချကြော့နေတာပြန်မထလာတော့ဆရာတို့ခေါ်ကြည့်လိုက်အသက်မရှိမှသိလိုက်ရတာကုသိုလ်ကောင်းမှုပြုရင်တည်သွားတယ်မင်းအမို့ကျင်နဲ့လိုက်ပါဘူးခွားရဲ့ကျင်နဲ့လိုက်ပါပါပါရဲ့ကျမတို့မိလေးကိုပြန်တွေ့မှာပါနော်အခုတလောကလေးပြောက်တဲ့ case အရင်ဖြစ်တယ်ကွာမတို့ရင်းရတဲ့ပုံပြီးတော့တွေ့ပေတိန်တွေပါရာရွှဲစရာမိဘရင်ဝင်ထဲမှာရှိနေရမယ့်ရွှဲပကြောင်ပြန်ဖွင့်လာလေ3ရက်တောင်ကြောနေပြီကလေးတွေမျောလာရောက်မယ်ဆရာဆိုတာကြောင်သားတွေဘယ်တော့မှဥပစ်ခါမပြုတ်ပါဘူးကွာဘာမလိုက်လဲတားလည်းမပြန်ဘူးဖူခွာအပေါ်ပြောတာကိုနားမထောင်ဘူးနားမထောင်တာမဟုတ်ဘူးနားမလဲတာတားခေါ်ရစီအပေါ်ဘာလို့မလိုက်တာလဲဆိုတော့တားနားမလဲတာအပါမြစ်တာရက်ခံပါလေဖိုးခွာစာတင်ရမယ်
วันนี้ว่าสาตินยาวเปลี่ยนมาป้าไม่ไล่ผู้ช่วยเลยตาล้มว่าเปลี่ยนเข็ดไล่ได้กะเลยเข็ดไล่ดาพูขวามีเกเตียวตีตัวรอสิทธิ์ไก่ขันษาเนียเลยสุยเมม่ามีเกเนียวซ้องเนี่ยพี่อเผ่เตียวตีตัวเลยสุเมบลาวที่สิทธิ์ไก่ขันษาอ่ะมะอป่าวเปียวซะเปียวป้าเปียวเราเลยตาน้ำเลวหอดเมนน้ำเลยมาหมอบเมนน้ำเลวเมนน้ำเลยอป้าเปียวเปียเมไตกูอ้อเสียวินเนจีกวยเสียกองดิอผิดเป็ดตะคูအပါပြောပြမယ်တပည့်ဖေစာပေါင်းတွေကိုတပည့်တပည့်ဒီစရတမောင်းကိုပေါင်းရတယ်ပေါင်းရဒီရင်းရဟန်မောင်းကိုဖေစာသာဖေစာသာဒီချမ်းရဲ့ကိုလိုလားသူတော်ရလူတော်ရလူသစ္စာတော်ဆုံးညို့လို့ပါရနာတော်ပြည့်တပည့်သစ္စာတော်တိမောင်းတပည့်တပည့်ဩဂရာဟိဇာတော်ရသောဆုံးပါလေဒီသစ္စာတော်ကြီးကိုတပည့်တပည့်ကျွန်တော်ရဲဘော်မောင်ကြီးဩခရာကြီးစီမှာတောင်းဆိုတော်လန်နဲ့တက်နေလူငယ်တွေစီမှာမိဘဆင်မျိုးဆိုတာမရှိဘူးတော်လန်နဲ့အတိအလွဲပြီးဘာမှမရှိဘူးမေတ္တာဆိုတာအဖြတ်ဝါဒတတ်တတ်ပြီးတတ်နေဒါကြောင့်ပါတီကိုတစ္ဆာဖောက်တယ်ကျုပ်နဲ့အဖေတော်ဝါဒဆိုတဲ့စိုးညို့ဆိုတဲ့ကောင်ကျုပ်ကလည်းတက်ခွက်ပေးဘူးချူပေါ်တဲ့ပါတီကိုတစ္ဆာဖောက်တဲ့သူမှန်တယ်များရန်သူလို့ပြပြတတ်တာမြင်တယ်ဒီကေတာတွေကိုမာကန်ဖြစ်မွေးထားရမယ်တစ္ဆာဖောက်တယ်တာပြေစိတ်တရားမှမကြောက်ဘူးအမေငါသားလက်နဲ့အဖေကိုမတတ်ပါနဲ့ကွာငါသားပြေစာနန်နီရကထိုက်လိကြံတဲ့ကောင်တွေကြိုက်တဲ့ကောင်သားအဖေတေးရတယ်ဒီကနေ့ကြောင်ချောက်ချားနေရှောက်ပြောင်းနေတယ်တစ္ဆာဖောက်တဲ့မျိုးငါကိုယ်တိုင်လက်လေးတတ်မယ်အကိုယုံကြည်ခြင်းတစ်ခုနဲ့ဒီထဲကိုရောက်လာရပြီမယ်။ယုံကြည်ရမယ့်သူတွေဒီမှာရှိနိုင်ပါမလားဆိုတာစဉ်းစားဖို့တော့လိုပြီနော်ဘိုးခွားရဲ့အဖေနဲ့အပါတို့တွေ့ကြပြီသိမ့်မကြခင်ညတညပါဘိုးခွားတို့မိသားစုအပါတို့အိမ်ကိုရောက်လာကြတယ်အစိုးရတက်မှာလက်နက်ချအလင်းဝင်ဖို့တဲ့အပါနဲ့အမိုးစီမှာသူတို့သားလေးကိုစောင့်ရှောက်ပါအထက်ထက်အကူအညီတောင်းပြီးတော့အပ်ထားခဲ့တယ်သူတို့ရင်ဆိုင်ရမယ့်ဒုက္ခတွေကြားမှာဘိုးခွားလေးကိုရောပြီးမခံစားစေခြင်းနဲ့မိဘရဲ့မေတ္တာကြောင့်ပေါ့ဘိုးတိုက်ထွန်းဟာသူမှားခဲ့တယ်လို့သူသားမှားမဟုတ်အရဟံကိုစိုးရိမ်နေဘူးဘွားရန်သူတွေနဲ့ရင်ဆိုင်ရမယ့်အချိန်မှာသူ့လက်မှာပတ်ထားတဲ့နာယီကိုချုပ်ပြီးဒီနာယီဟာသူ့တောထဲကိုမရောက်ခင်เจ้าหน้าบวชก็สาตอลุสุยะเกเรตนายีผิดแต่อาจารย์ตุตาอูเปียวไปบ่าลุมาบีไปเกเรThank you.
အပါတို့လည်းဖိုးခွာအံနေရမကြုံရအောင်အဲ့ဒီနေရာကိုစွန့်ခွာပြီးဟော်ရီအရက်ဟော်ရီညီပြေးခဲ့ကြတာပဲကွာလမ်းကြီးမှာဖိုးခွာရင်အဖေနဲ့အမေကြောင့်စိတ်မကောင်းစေကြားခဲ့ရတယ်တောင်ညံသူတွေပြန်မိသွားပြီတစ္ဆာပေါက်ဆိုရဲဆွဆွဲချက်တယ်ရရဆက်ဆက်တပ်ပစ်လိုက်ကြတယ်တဲ့ဘိုးခွားရဲ့မိဘရင်းတွေဆန္ဒတိုင်းလိမ္မာရေးသာရှိအောင်ပညာတတ်တယောက်ဖြစ်အောင်အပါတို့ကပြုစုပြောထောင်နေတာဘိုးခွားသဘုံသွေးဆိုရင်သဘောကလေးတယောက်မဖြစ်အောင်စောင့်ရှောက်နိုင်ရဲ့လို့အပါတို့ကအမြဲကုန်ယူတာမင်းမိဘရင်းတွေကိုကျေးဇူးဆက်တဲ့အနေနဲ့ကလေးတွေရဲ့ပညာရေးတွေအကြောင်းကိုပြန်မဖို့ခွာရဲ့အပါကိုစိတ်မချလို့ကြောက်မပြန်ဘူးဆိုတာမွေးမိဘရဲ့ဆန္ဒကိုဖျက်ဆီးပစ်လိုက်တာအတူတူပဲ။တိုက်ရွယ်ကြီးနေတဲ့အပါကိုပြုစုစောင့်ရှောက်မဲ့သူရှိပဲနဲ့တယောက်တည်းထားခဲ့ပြီးတော့တာဘယ်စိတ်နဲ့ကြောင်းကိုပြန်မှလဲအပါရဲ့ဖိုးခွားလက်ကနာရီလေးဟာဖိုးခွားအဖေရဲ့အမွေပစ္စည်းဆိုတာအပါပြောပြီးဟောရီနာရီလေးဆက်မရက်ဘူးအမြဲတမ်းတန်ဖတ်ပေးရတယ်ဖိုးခွားလေကိုကိုကိုသတိဆိုတဲ့တံပတ်နဲ့ထိမ့်ပြီးမိမိကောင်းကျိုးအများကောင်းညို့စိတ်ကောင်းစေတနာထားပြီးဆောင်ရွက်သွားပါတော့ဖိုးခွဆယ်ရက်ပြလာပြီလေငိုနေတော့ဆရာလေးဆရာကြီးမရှိတော့ဘူးဟမ်ဘလို့ဟုတ်တယ်ဆရာလေးဆရာကြီးဆန်ကြီးဆုံးတော့ဓာတ်တွေကိုထက်အောင်အသွေးခံရတဲ့ဓာတ်သွေးကြောင့်တဖြည်းဖြည်းချန့်ရကပါပြီးနောက်ဆုံးပြတ်ထွက်သွားတဲ့အဖြစ်မျိုးပါပဲဗျာတပည့်တွေကိုတော်အောင်တတ်အောင်စေတနာအပြည့်နဲ့စာတွေသင်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ဆရာကြီးဟာဓာတ်သွေးကြောင့်လိုမျိုးဘဝခီးကိုအဆုံးသတ်သွားတာရှင်တဲ့မကောင်းဘူးဆရာကြီးပန်းလေးတွေဖွဲ့အောင်ပြုစုပြောထောင်ပေးရတဲ့ဥယျာဉ်မူဟာသူစိုက်ပျိုးခဲ့တဲ့ပန်းလေးတွေဖွင့်လာတဲ့ချိန်မှာတော့
င်းကိုပြိုးစင်တော့လက်ကိုစူးစူးတဲ့တောင်မိသွားကြတော့ပါဗျာကျုပ်တို့ရွာမှာတသက်လုံးနေပြီးစားရီတင်ပေးခဲ့တဲ့ဆရာကြီးကိုကျုပ်တို့တရွာလုံးကဘယ်တော့မှမေးလို့ရမှာမဟုတ်တော့ပါဘူးဗျာရွာကကလေးတွေကိုပညာတတ်ဖြစ်စေခြင်းလုံးနဲ့ဆရာကြီးရဲ့စေတနာကိုဆက်လက်ပြီးတော့အကောင်းထည်ဖွားမှာပဲချက်ကြည့်ဆရာလေးရွာပြန်သွားတော့ကဆရာကြီးကလည်းယောဂတိုးတဲ့အချိန်တိုက်တိုက်ဆိုင်ဆိုင်ဆရာမကြီးဒေါ်လာတန်းလည်းဝမ်းနာနေတဲ့ချိန်သွားဖြစ်နေတော့ဆရာကြီးရဲ့လေသူ့ကိုစေးထိုးဖို့ပြင်နေတဲ့ကျမ်းမာရေးမှုဦးသေးကိုဆရာမကြီးစီဇော့တင်လော့ထားဗျာဝေးလာတဲ့ခလေးရသာဆရာကောင်းတစ်ယောက်ဖြစ်လာခဲ့မယ်ဆိုရင်တပည့်ကောင်းတွေအများကြီးပေါ်လာဦးမှာတဲ့ပြောနေသေးတာကြာတို့တို့တွေစိတ်ယုံပို့မယ်တို့တော့လေခလေးတွေစာတင်ပြတ်မှာစိုးလို့တဲ့ဝေးเจ้าပြိတ်ကြမှာပဲစေရုပ်ပြမယ်ဆိုပြီးတော့သူ့အတင်းကိုဘူးကန်နေတော့တာဗျာဒီကြားထဲသူ့အင်မတန်အားထားတဲ့ဆရာလေးကလည်းเจ้าပြိတ်ရဲ့ကြော်တဲ့အထိပြန်ရောက်မလာတော့အားငယ်စိတ်ဝင်သွားနေတူပါတယ်ဗျာအေးလေဆရာလေးကလည်းရွာမှာမိခင်ဆုံးပါနေတာဆိုတော့ဖြစ်ချိန်တန်လို့ဖြစ်သွားတယ်ပဲမှတ်လိုက်ရတော့မှာပေါ့ဗျာရလေးဗျာဟောလိုက်ရှိရှိသမီးလိုက်လာပေါ့လားโอเคโอเคဆယ်သမီးတစ်ခါလေးစားတော့မလားရှိတစ်ခါကျန်လိုက်ဟုတ်ပြန်မနေဦးကျွန်တော်စားတော့မှယူစားလိုက်ပေါ့ခင်ဆရာလေးရေအစားတော့ကိုတော့အချိန်မှန်စားပါအချိန်ကကိုချင်းမစားလို့ပြောတာပေါ့ဆရာလေးခုလိုစိတ်ထိခိုက်ခံစားနေရလို့လေခင်ဗျာသမီးကဘူလာတိုင်းမှာပြန်ဖြစ်နိုင်တော့လားဟုတ်တယ်ဟုတ်ပါတယ်မိုက်ရှိရဲ့ကျွန်တော်မှအမိုးကလည်းဆုံးဒီရောပြောင်းတော့လဲကျွန်တော်ဆရာကောင်းတယောက်ဖြစ်အောင်ဆုံးမတူတူပေးခဲ့တဲ့ဆရာကြီးဥဆိုင်ရလည်းမရှိတော့ဘူးကျွန်တော်တော့ခံစားရတယ်ဗျာပြင်ကွာသူဆောက်ထားတဲ့အိမ်မှာပြန်ပြီးအချင်းချင်းခံရတယ်လို့ဒီရလည်းကိုယ်တန်ရောစင်ကျုံနဲ့ကိုပြန်ပြီးအရေးပက်ခံရတဲ့သူရှိပါလို့ဆရာကြီးအဲ့ချစ်တို့လည်းဆရာကြီးဥဆိုင်ရဲ့အတွက်စင်ကောင်းဖြစ်ရပါတယ်ဆရာကြီးကရွာမှာရှိတဲ့ကလေးတွေအတွက်သူ့ဘဝတစ်ခုလုံးညှို့နှံပေးခဲ့တဲ့သူပါရောဆရာလေးရောက်လာပြီတပည့်တွေပေါ်မှာစေတနာထားတော်မူရတော့ဆရာကြီးဥဆိုင်အလိုလိုမျိုးတို့ရောနောက်ကျောက်ထပ်တိုးလာပြီဆိုပြီးတော့အစ်ချစ်တို့ကဝမ်းသာနေခဲ့ကြရတာဆရာလေးရောပြန်သွားပြီတောင်းဖွင့်ရဲ့ကြောရည်ထီပြန်မလာတော့အကိုကဆရာလေးလည်းရောပြစ်သွားပြန်မိနေတူပါလေအခုဆိုရင်ဆရာကြီးဥဆိုင်အရာလည်းမရှိတော့ဘာကလေးတို့ဒုက္ခပါပဲဆိုပြီးရောထိတ်ကိုနေရင်ထွက်ကလေးနေရောပြီးဆရာလေးကိုညှော်နေခဲ့တာပါကျွန်တော်ပုံမှန်ထားကြတဲ့စေနာတွေစိတ်ထားတွေတည်ရလို့ဝမ်းသာပါတယ်မိုက်ရှင်မိုးဆုံးသွားလို့ကြောက်ထဲကျန်နေခဲ့ရမယ့်အပါကြောင့်ကျွန်တော်ဒီရောကိုပြန်မလာတော့ဆုံးမထားခဲ့တာခုတော့ဟိုအဲ့စိတ်ကနေလိုက်နှင်းပြောက်တယ်လို့ပြောက်ွယ်တော့ပဲပါပဲကျွန်တော်ဒီရွာကိုဘယ်တော့မှခွင့်မတော်တော့ပါဘူးမိုက်ချေမြို့နယ်ပညာရေးမှူးစီကိုရွာเจ้าအချင်းကြီးဆရာလေးတွားပြီးတော့ပြောနေတယ်သူပြန်လာရင်ဘာဖြစ်လာမလဲဆိုတော့စဉ်းစားနေရတယ်သူ့ကိုကျွန်တော်တို့ကဘယ်လိုကူညီနိုင်မလဲအဲ့ဒါပဲကြိုပြီးတော့စဉ်းစားထားတယ်အခုအချိန်ရဆိုရင်ဆရာလေးတယောက်ထဲတဲ့တော့မနိုင်နိုင်ဘူး။လူနေတဲ့ဆရာနေရာကိုဘယ်လိုဖြည့်ရမယ်ဆိုတာစဉ်းစားကြရမယ်။အဲ့လိုဆိုရင်ကျုပ်တခုပြောမယ်ဗျာ။ဘာတော့ဦးလေးဆရာပြောလေ။ဆရာလေးအတွက်ကူဘောလောင်ပေးရအောင်။အဲ့ကြောင့်မှကျုပ်ကလေးတွေကိုဝိုင်းထိန်ပေးရင်ပေါ့။မဟုတ်ကြီးဆောင်ပြဆောင်သဘောပါ။ဘာလို့ဦးလေးချက်ကဆရာလုပ်ချင်တာလဲ။
ခမရကလေးတွေကိုစာတင်ပေးဦးမယ်ဟုတ်လားတန်ငါနာနီရောတန်ငါဆရာနာနီရောဆရာအဲဆရာအစ်စ်တော့မဟုတ်ဘူးပေါ့ဗျာတောင်းကကလေးတွေရှိစာပေးလို့ဖြစ်ပါလားသူကကိုကြီးကျင်းတဲ့ဘောပြောတာပါသင်အီမသိရတော့ခမရတို့ကခမရကိုစဉ်းစားကြပေါ့သင်အီမသိဘာမှစဉ်းစားမနေကြနဲ့တော့လောလောဆယ်မှာတော့ဦးလေးချင်းနဲ့အန်ခိုက်ပဲဗျာမလီ哦တယောက်ရှိသေးတယ်ဆောဆီယမလီအခုဘလို့ဖြစ်တာတော့အเจ้าကစာသမက်ဆရာအစ်စ်ရောက်လာကမှပတန်းထဲမှာကလေးတယောက်မှမရှိရပြင်တင်နေချက်ဆရာမှမတွေ့တော့ဘယ်ရောက်သွားရလဲအဲ့ဒါတော့ကြုတ်ပြမဘူးဆရာမလီကဆရာလေးကသူ့တစ်ဖက်ကြီးအเจ้าကိုလာပြီးစာသင်ရတာရှင်နဲ့ပေါ်တဲ့လာရလို့တဲ့ဆိုပြီးတော့အဲ့မှာအเจ้าသားကြီးအကုန်ခေါ်အเจ้าရှိလမ်းတရားကိုတွားပြင်းနေလို့တယောက်မှကိုမရှိဖြစ်နေတာအဲ့ဒါဟိုဆီယမတာမောင်စိုးလွင်အောင်ပါသွားတယ်ဒီဆီယနဲ့တပည့်နိုင်လေးလိုက်ပါတယ်ရှင်ဟုတ်ပါဟုတ်ပါကျုပ်ကလည်းလိုက်ချင်တာဗျာအเจ้าမှနေခဲ့ဆိုလို့နေနေရတာဒါပေမဲ့ကောင်းပါတယ်တယောက်မှမရှိတော့ဘူးစာသင်ရတာဒါလေးတော့မလုပ်ပါလေဗျာပါတီလို့လည်းကိုချစ်ကြည့်ရပါဘာပြမလဲဆီယလေးကဒါဆီယလေးရဲ့အเจ้าမလေးလုံးဝမလုံးဘူးကျုပ်တို့တွေလုံးဝမလုံးမကလေးရွာတဲ့ဝလုံးနဲ့နီးလာယူတော့မှကျုပ်ကသိတာအဲ့ဒါနဲ့ဦးလေးတဲ့မင်းလိုက်သွားစမ်းကွာဆိုလို့လိုက်လာတာကဲမလုပ်ပါနဲ့ဆရာလေးကကျုပ်လို့ပေါ့ဆရာလေးလို့ပေါ့တိတ်ကဲမကြပါဘူးဗျာအမြတ်နဲ့သက်ဆိုင်နေတဲ့သူကိုရွာလုံးမှာကြောက်ရလုံးမှာဆိုခွဲမထားပါဘူးဗျာကျုံနဲ့သူကလုံးလိုက်အစင်ပြသွားပြီးတာလည်းမဟုတ်လားဘာပဲဖြစ်ဖြစ်ဆရာလေးရဲ့ကြောင်းဆရာဆိုတာကြောင်းထဲမှာပဲနေပြီးကလေးတွေစားတင်နေတာအကောင်းဆုံးပါပဲဆရာလေးကကိုချက်ကြီးရဲ့စင်တောင်းနားလေပါလေဗျာဒါပေမဲ့ကျွန်တော်တပည့်လေးတွေသူများအောင်ကြည်အားမကိုပဲကိုရိုင်းလည်းလုံးမယ်ဆိုရင်အသိရောတောင်ဝင်ယူတဲ့တဆင်ရှိတော်မူကျွန်တော်တို့ခိုင်းနေဆရာလေးပြောတာမှန်ပေမဲ့ကြုတ်ပြောတာလည်းမှန်မှားပါဘူးဆရာလေးရယ်မလုပ်ပါနဲ့မောင်းနေစေရောက်လဲဆက်မင်းရွာရဲသွားနေကွာမင်းဘိုးလေးသိန်းတို့ဘိုးလေးထိပ်ကြွလို့ရှိတယ်တို့စီကိုသွားအဲ့ဒီမှာရောက်နေတဲ့ចောင်းသားလေးတွေကိုတို့တောင်းတဲ့ဝလုံးနဲ့နှီးတွေပေးလိုက်ပါလို့ပြောလိုက်ငါပြောခိုင်းတယ်လို့ပြောလိုက်နော်ပြီးတော့အဲ့ဒီမှာရှိတဲ့ဘိုးထုံးတို့ကန်လာတို့ပါအဲ့ဝလုံးနဲ့ကူတယ်ပြီးဒီကိုလာခဲ့လို့ပြောလိုက်ကြလားเนี่ยไปเนี่ยไล่ดิไล่ดิว่ะพี่กองมึงโนเลียนอ่ะไอ้หลอสุดอ่ะกูก็ค้างอ่ะดังไงดิบะโลลุกอยู่ซาจิมึงโนเงยๆนี่มาบ่โหจะเสียเลี้ยซ้อจ่ออีอ่ะมึงซาจิได้ปวยมาตั้วกูลาขอแม่หมอบูล่ะหมอบูล่ะจ้าอีเอ๊ะอะล่ะส่วนลามาขอกันเนาะสาอุดิทุบผัดสาอุดทุบสาแจ๊ะจ้ะจ้าขอแม่หมอบูล่ะจ้าอีฮะจ้าวล่ะละล้วยไม่ป่าวบาเนี่ยสาเต็มมะเลยสาจ้าอีจ้าขอแม่หมอบูล่ะจ้าอีมาแล้วว่ะสาจิได้ผ่นเผยตั้วมาหมดล้วยไม่อยู่แน่ลูกเสียเลซ้อจ่ออีอ่ะหมาเลยฮะล่ะကောင်းရောကွာကဲဒါမင်းလည်းငင်းငင်းနေကြငင်းငင်းနေကြနော်ဆရာဦးချစ်ဆရာရေဆရာစောကျော်ရေမလာခင်အဲ့ဒီလေးတန်းနေကိုဆရာတန်းနဲ့ပေါင်းထောက်လိုက်ရင်ကောင်းမယ်နဲ့တူတယ်လို့မို့ဆိုလို့ကတော့လေဆရာထွက်သွားတာနဲ့သူတို့ကစူအောင်ပါဒါလည်းဟုတ်တာပဲစာတင်ရအောင်လဲစာအုပ်ကမပါဒါမှဟဲ့ကောင်မင်းတို့ငါဘယ်လိုလုပ်ရမလဲဟင်ဘယ်လိုလုပ်ရမလဲဆရာငါပုံပြောပြငါမှပုံကောင်းကောင်းမပြောတတ်တာဆရာကြီးပြောတာပါတို့တို့လေးပါပဲဆရာဦးချစ်ဆရာရေခလေးတွေကဒီလောက်တောင်ပွဲတောင်းနေမှာတော့ပုံမပြောရလဲတစ်ချိန်မှဆိုပြလိုက်ပါအဲ့ဒါပြီးရောဟောဆရာမကလည်းပို့မပို့ကတို့ရောက်အောင်ပို့နေပြန်ပါပြီကျွန်တော်တစ်ချိန်ဆိုရင်လေဘယ်တစ်ချိန်မှအစအဆုံးကောင်းကောင်းရတာမဟုတ်ဆရာမရဲ့
ရှိနေပြီနော်ကလေးတွေညီမိုးကတော့ဆရာတောင်းဝမယ်ဆရာသာထိန်းထားပေးမယ်ဆိုရင်ကျမတန်းမှာဆရာစီပေါင်းပေးလိုက်မယ်လေဒါဆိုကျမလည်းစာကြည့်တဲ့ဖုံပွဲကိုလိုက်လို့ရပြီဘလို့လဲအဲမထူးပါဘူးအတန်းနာပေါင်းလိုက်ကြပါတော့ဆရာလေးပြောရတိမလာထိုင်ဘာတွေစဉ်းစားနေတာတော့ဆရာလေးကစာကြည့်တဲ့ဖုန်ဝဲတဲ့ចောင်းသားတွေသွားခေါ်မယ်ဆိုပြီးထွက်သွားတာကြာနေလို့ကြုတ်ခွာလိုက်လာတာចောင်းထဲမှာဦးလေးချစ်ကကလေးလေးကိုချင်းဆိုပြကလေးတွေလည်းပျော်ရွှင်နေကြတာကိုအနောက်ရှက်မပေးချင်တာနဲ့ဒီမလာထိုင်ပြီးစောင့်နေတာပါကျွန်တော်တပည့်လေးတွေလည်းစာတင်ရတာတစ်ဖက်ပြီးတော့သူတို့ရဲ့မိဘလုပ်ငန်းတွေမှာလည်းတက်နိုင်သလောက်ကူညီချရတီချားတဲ့အခုလိုစာကြည့်တဲ့ဖူဝင်နဲ့လူမွေးကိစ္စတွေမှာလည်းပါရဆိုတော့သူတို့ရွယ်နဲ့မလန့်ကိုတောင်းနေရများလာပါတယ်ဗျာ။အဲ့ကြောင့်သူတို့ရဲ့အဖူဝေကင်းနေတဲ့အချိန်လေးနောက်ရှံပေးချင်တာနဲ့ဒီမှာလာထိုက်ရပါ။ဒီမှာတော့ခေါ်ရအောင်ဗျာနော်။မင်းကြောင်းမတတ်တာထင်ရတောင်ရှိနေတော့ဆရာလေးကမင်းထင်နေကြောင်းမတတ်ဘူး။အင်းလုံးလိုက်ပြီးမင်းမယ်လို့ပြောနေတယ်။ဟုတ်တယ်ဆရာလေးကငါတို့ကိုလည်းစောင့်မွေးနေပြီတဲ့။အเจ้าမပြတ်ကြစေ။စောင့်မွေးကြဖို့လေနော်နော်ပြောနေတာဟာ
Hanya tercium air ha. Tapi, air lupa le. Awak mau kulu ngapir dah? Ini lebih dia dah. Eh ni, tiada orang le siapa yang main jang tu apa? Tunggu aja cakap lo. Lo ni lo main apa le? Hanya tapi ini yang betul. Tu main apa cakap mah boleh? Siapa dia? Di ni, ngaru alam. Samae orang di sini sih tu. Hati baik apa? Siapa orang di sini sudah main baik apa? Jauh tu juga apa? Ngaru dia ni sama main ni. Di mana jauh tu juga? เฮ้ยได้เก่าเลยจ้างมาตายอ่ะงานนี้ดีอะสั่งเลยเลยเขาเลยจ้างตัวบุญรู้ว่าดีเลยเอาเงินดีอะสั่งสั่งเลยกันนะกัวงานนั้นจะจ้างเฮ้ยนี่ดูเฮ้ยไปกับเพื่อนอะทาร์ลุยไปกับงาช้าละมูดีเราเว้นน่ะมาเพื่อช้าละเพื่อนในมังค์เพื่อละเนี่ยงาตัวพ่อมาเฮ้ยนี่เจ้าเลยพี่งาว่าอะไรงาว่าอะไรหรอไม่เล่นเดียวพี่หรอพ่อเอ้ยเก่าเลยงานเล่นเลยดูมีอะไรไม่แม่นพี่หรอพ่อ ถ้าสมมติว่าสอบเลยพี่รู้นี่จะเรียนมอเตอร์ไซค์ด้วยนี่เท่าที่นี่เท่าตัวจ้ะโอเคสิอาลีนี่ตัวสอบเลยพี่รู้อ่ะงานเป็นแบบไหนอ่ะตัวจ้ะไอ้ยาเจ้าหามีมาเจ้าเดินไปเลยพี่จ้ะมาพี่ทำอะไรจะไปรู้สิอาลีเจ้าว่าลาจีนนี่เชิญลาบีเจนนี่เชิญเป็นรอยอะไรนี่ล่ะมาบ้าวสิการ์มีเชียร์ดูดิสูงเนี่ยนี่ล่ะมาบ้าวสิอาลีเจ้ามาสิการ์มีเนี่ยดูดิไอ้ยาเนี่ยเจ้าหูลาบี เจ้าเอาเรื่องดูดิโอเสียไรก็ไม่ไม่นอนหรอกแต่เนี่ยมาสิการ์ชิชิยืนตั้งแต่เนี่ยพิซซ่าเจนี่จ้าจ้าละโอเคเสียลี่จะจะน้องจ้องพี่อ่ะพ่อบอกนี่จะน้องจ้องจะมีอ่ะกูส่งไปเนี่ยว่าเสียลี่เอ๊ะเดี๋ยวจ้องมาได้ดาวกูจะน้องจะเลี้ยวว่าจ้องเดียบไม่นอนหรอกจะก้องละมันก้องหมดเลยเอาไปกับเป็นตัวพ่อจีเราเว้ยน้ำมันเลี้ยวไปเสียลี่จีเราเว้ย啊，他说这地方俺来多嘛，而且呢，妈妈都不是一个在江湖来过来家了。好不好？
ียสิเลยมิโนสู้ยังคนไล่หลังหูกว่าเซฟบุรุไล่หลังอ่ะเอ็มเอาหนูมีรุ่นนี้ตัวเป็นมาเลยป้าออกมาหนีไปซะเนี่ยเนี่ยยีเดซิงก็ไม่ยอมหนีจ้าเสียเลยแต่หน้าหัวเราหนีตัวเซฟจบดามีอ่ะเนี่ยเอ็มเอาหนูมีรุ่นว่าเลยเซฟจบจ้าเสียเลยเราจะเอาเลยวะต้องเราไปชิบาร์ดีเสียเลยตัวแค่เด็กเลยดีไปว่าเราอันนี้เนี่ยเดี๋ยวเซ็งหัวเลยกว่าเป็นทำอะไรชินาเลยวะใช่ชินาเลยเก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 เนี่ยเซโอมาดิเซเลมาดิเนาะกาโดมาดูเพียไม่ผิดๆเมเทโอโดละเบลิเวตตึๆหน่าออกพี่ตาคุณจองเนาะบ่ามาไม่จองเลยพี่รอเนี่ยโดนี่โดนซียาชีโอตุ่นเนเปนเนี่ยเซโบก็เนี่ยยอมเสียบ่ห่มล่ะโอเคเสียเลย你在底下边，你在底下边，你在底下边啊！哎呦！啊！三林，我陈记，这个人来过，老邢了，老家里人，你叫。你就你就你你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 你
အားလုံးမင်္ဂလာပါခင်ဗျာ။ကြွားရောက်လာကြတဲ့အပရိသတ်များနဲ့ဝနကြီးရွာမှာမိဘပြည်သူကြေးရွာသူကြေးရွာသားပေါင်းတို့ခင်ဗျာ။ယနေ့ပြုလုပ်ခဲ့တဲ့အခမ်းအနားဟာမန္တလေးတိုင်းပြူးလင်းမြို့နယ်ဝနကြီးရွာမှာစောင့်လုပ်ပြည်သူတွေတဲ့မူလာတန်းကျောင်းဆောင်အသစ်ကိုလူရှင်များကပညာရေးဝန်ကြီးဌာနတိုင်းပညာရေးဦးတည်ဌာနသို့ပေးအပ်လှူဒန်းတဲ့အခမ်းအနားပဲဖြစ်ပါတယ်။ဒီကျောင်းဆောင်အသစ်ကိုနိုင်ငံတော်ကပံ့ပိုးကူညီမတည်ပေးတဲ့ငွေအပြင်ပုဂ္ဂလိကလူရှင်များဖြစ်ကြတဲ့မြို့နယ်ဆရာဝန်ဦးမြတ်သူဟိုကြီးစိုးလွင်ဒေါ်လာရီရေစကမှုဦးအင်းမောင်ဝန်ထမ်းမန္တလေးခြေသာဝေးပြေးရင်လိုင်းဥက္ကဋ္ဌရှင်ပိုင်ရှင်ဦးမြင့်အေးကြည်ဝောင်းရဲကဥက္ကဋ္ဌဦးနေတူတူရဲ့စင်နာထက်သန်စွာထက်ဝင်လူတန်းဝင်ငွေနဲ့အတူအများပြည်သူများသူပေါင်းပါဝင်လူတန်းတဲ့လူငွေများနဲ့ဆောက်လုပ်ခဲ့တာဖြစ်ပါတယ်။အခုကျွန်တော်တို့ဝနဲ့ကြေးရွာရဲ့ကျောင်းဆောင်တည်ကြီးကိုဖွင့်လှစ်ဖို့ကြေးရွာရဲ့ရမိရပဖြစ်တဲ့အဘဦးချစ်ဆရာနဲ့ငိမ့်စာကျောင်းဆရာမကြီးဒေါ်လာတန်းတို့ကိုဖဲချိုးချက်ဖွင့်လှစ်ပေးပါရန်လေးစားစွာပန်ကြားပါတယ်ခမညာ忙得谁嘛？好的，不如你要交朋友，带你的朋友去耍比较多。可我听了咋了？အခုလိုကျောင်းဆောင်တက်ကြီးဖွင့်ပွဲမှာကျုပ်အင်မတန်လေးစားတဲ့သူကိုပါစေခြင်းလို့ကျုပ်တသက်ဘယ်တော့မှပြန်မကင်တော့ဘူးလို့ဆုံးဖြတ်ချက်ချထားတဲ့ဗဟုပစ္စည်းတွေကိုပြန်ကင်ပြီးကျုပ်အလေးစားဆုံးသူရဲ့ပုံသူကိုမောင်တင်စိတ်အကူကြီးနဲ့ကျုပ်ထုခဲ့တာပဲဟောဒီလိုကျောင်းဆောင်တက်ကြီးဖွင့်နိုင်ဖို့အတွက်စတင်မြေတောင်မြောက်ပေးခဲ့တဲ့သူဟာသူပဲသူပဲဗျသူဘူးသူလဲဆိုတော့ခင်ဗျားတို့ကြီးလိုက်ကြဖယ်ရီရဲ့ဘဝတာယာလှပဖို့အတွက်ကို
ကိုကျိုးစွန်းလက်နာခံခဲ့တဲ့ဆရာပန်းကလေးတွေလှလှပါပါဝေဝေဆာဆာပွင့်နိုင်ဖို့ကိုယ်တိုင်စူးစူးခံပြီးစိုက်ပျိုးခဲ့တယ်သူ့ရဲ့ဦးဆရာလေးကိုဒီကြောင်ကြီးဖွင့်ပွဲမှာပါပါသေးကြ เสียเลยจุ๊ดตุยอมเสียเลยผิดเสียจนเนี่ยเจ้าสองตะจี้ขွ่นเลยพี่เสียเลยอ่ะเสียเลยจุ๊ดเมียเลยเจ้าครับเสียเลยน่ะเมียน่ะ老公又把大妹妹了呀